ပရိသတ်များအားလုံးပဲမင်္ဂလာပါဗျာ။ဒီနေ့မှပရိသတ်တွေနားဆင်ဖို့ရွေးချယ်ပြီးတဲ့ဇလံလီကတော့စာရေးသူချစ်တန်းမြင့်ရေးသားထားတဲ့သူများပါဇက်သေးကလူဆိုတဲ့ဇလံလီပါဗျာ။ဟုတ်ကဲ့ပါဒီနေ့ရဲ့ဇလံလီကိုတော့ကျွန်တော်နေလင်းကတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်။ဒီအိမ်ကြီးရှိရာကိုရောက်တိုင်းတမင်လေပြန်လှည့်ပြီးတော့ကြည်သွားတတ်ကြပါတယ်။ရှေးစင်ဝင်အိမ်ကြီးဖြစ်ပြီးတော့အမိုးကတွတ်ပြေးပြီးမဲ့နှစ်ပရိစေတာကြာမြင့်လာကြောင်းတန်ကြီးတွေကတက်လို့ဆွေးပြက်လျက်ရှိနေပြီးညညူယောင်ပေါက်နေပါတယ်။အကာရဲ့အထက်ပိုင်းကပြင်အောက်ပိုင်းကတော့အင်္ဂလိပ်တွေနဲ့ကာယံထားပြီးတော့အကာတွေကလည်းမေမေညင်ညင်ဖြစ်နေပါပြီ။အိမ်ကအိုခြံကကျေပြီးတော့ခြံထဲမှာတော့တရက်ပင်တွေမယမ်းပင်တွေပိန်းနေပင်တွေကနဇိုးပင်တွေနဲ့ဝဘိုးချုံကြီးကလည်းရှိပြန်ပါတယ်။တရုတ်စကားပန်းမင်းဆွေတော်ကြားပန်းမင်းဇီးစဝါပန်းမင်းတွေကလည်းရှိပြန်ပါတယ်။ညဘက်လာတာတာကြည့်ရင်တော့မကောင်းစိုးဝါးတကောင်ငုတ်တို့ထိုင်ပြီးတော့ပန်းမန်ထားတာနဲ့တူနေပါတယ်ညဘက်မှာငိုတန်တွေကိုကြားနေရပြီးအဲ့ဒီအင်ကြီးကိုတော့တခိုးကြောက်အင်ကြီးလို့လည်းခေါ်ကြပြန်ပါတယ်အဲ့ဒီအင်ကြီးရဲ့မှာလူသေးဘူးပြီးတော့လူသေးဘူးတာကြောင့်လဲတရေချုပ်တယ်လို့ပြောကြပါတယ်အင်ကြီးကတော့လူမမြင်အခုနောက်ဆုံးဝယ်လိုက်တဲ့အင်ရှင်တွေနေခဲ့တာ6လလောက်ကြာပြီးတော့ဘာတန်းမှတော့မကြားသေးပါဘူးကြားရတဲ့အခါမှာအုံငိုတဲ့တန်တွေကိုပဲကြားရပါတယ်ဒီအင်ကြီးမှနေတဲ့လူတွေတော့တခုခုတော့ထူးခြားတယ်ကွာ။ဘာလဲကွာ။ဩကျုပ်တို့အရွယ်လောင်ငနေတဲ့ကောင်ပါတယ်လေ။ဒီကောင်ကလည်းဘသူနဲ့မှပေးမတွေ့ဘူး။ခြံထဲကိုဆင်းလျှောက်တာတော့အဆောင်အဖော်တယောက်နေပြ။လူမြင်သားနဲ့အိမ်မောက်ကိုပြန်နေပြီးတော့ခေါ်သွားတယ်လေ။ဆက်စုတို့ကတော့ကွာတရင်ကိုအသေးချာအတိကြပဲဟေး။ဟာပြောရင်းဆိုရင်လေသူတို့ခြံထဲကကာကြီးထွက်လာပြီကွာ။လန်ထိတ်ကလက်ဖက်ရည်ဆိုင်မှာထိုင်နေကြတဲ့ကလာသားတစုကတော့ထော်ဝဲကုန်းရော်ဘက်ကထွက်လာတဲ့ကားကြီးကိုကြည့်လို့ပြောလိုက်ပြီးကားကြီးကတော့လူဖိတ်ရည်ဆိုင်ကိုကြော်ဖြဲမောင်းနှင်သွားတာကြောင့်ဆိုင်တွေကကလာသားတွေလည်းမျက်စိတဆုံကြည့်လို့ကြံ့ရဲခဲ့ပါတယ်ကားကြီးကတီးရဲပြေးနေပြီးကားရဲ့နောက်ခဲမှာထိုင်နေတဲ့လူတွေကမျက်လုံးအကြောင်သားနဲ့တရေရေကြံ့ခဲ့တဲ့တစ်ပင်အဆောက်အဦတွေကိုကြည့်ကလိုက်ပါလာခဲ့ပါတယ်သူရဲ့ဝဲရမှာတော့လူတယောက်နဲ့မိမကြီးတယောက်ထိုင်နေပြီးရှေ့ကန်းကကားမောင်းတဲ့လူဘေးမှာတော့လူကြီးတယောက်ထိုင်နေပါတယ်။အားလုံးမှာတော့အတွေ့တွေကိုစီနေပါ။တိုကင်ယူထားတယ်နော်ကံကောင်။ဟုတ်ကဲ့ယူထားပါတယ်။တိုကင်နာမည်ရှိပါ။ဒါတော့အစိုးကြီးထပြီးတော့တွားပြီးတော့ယူထားတာပါ။မျက်လုံးကြောင်သားနဲ့ပါလာတဲ့လူတွေကအမေကညူမောင်ဖြစ်ပြီးဘေးကမိမကြီးကညူမောင်ရဲ့မိခင်ဒေါ်အေးခင်ပါ။ကံမောင်သူဘေးမှာထိုင်နေသူကညူမောင်ရဲ့ဖခင်ဦးလာမောင်ဖြစ်ပြီးတော့ညူမောင်ကိုယောဂပြဖို့အတွက်ဗံဝေးကုန်းမှာရောက်နေတဲ့ပျောကဆရာစီကိုလာတာပါဗံဝေးကုန်းရွာတွေဝင်လိုက်တာနဲ့ဈေးဆိုင်ကြီးကပွဲစည်းတန်းတမျှစီကားနေပါလေနှစ်ထက်အိမ်ချိမှာရှိတဲ့ခြံဝင်းတင်းမှာတော့တပ်ပင်ကြီးတွေကဟိုတယ်စုတီတီစုနဲ့ကားရဲ့လိုက်တာနဲ့ဒေါ်အေးခင်လည်းညူမောင်ဘေးမှာရှိနေတဲ့လူရွယ်ကိုလှမ်းပြီးတော့ပြောလိုက်ပါလေကန်ကောင်တုန်ကင်ဘယ်လောက်ရောက်ပြီလဲလို့သွားကြည့်စမ်းရှင်းနိုင်ခွဲပြီဆိုတော့ရောက်လေတယောက်နှစ်ယောက်ပါကန်ကောင်ကလက်ဘက်နာရီကိုကြည်ရင်နဲ့ပြောလိုက်ပါတယ်။ကံကောင်းကလေကွာတောင်းမေးဆိုမေးလိုက်ပေါ့။အရေးတဲ့မင်းကအတက်ဟုတ်နေရသေးတယ်။ဟုတ်ဟုတ်ကဲ့ပါ။ကံကောင်းတယောက်ဆင်းသွားပြီးဥညွတ်မောင်နဲ့ဒေါ်အေးခင်တို့စကားပြောနေစဉ်မှာပြန်ရောက်လာခဲ့ပါတယ်။တုံငင်နမက်၆ကိုခေါ်ထားပါတယ်တော်တော်။အဲ့ရပေါ့။မင်းကိုမေးခိုင်းလိုက်လို့။ကဲလာတာအမေတို့သွားကြရအောင်။ကံကောင်းတယောက်ကားတကားဖွင့်ပြီးညူမောင်တို့မိသားစုကားပေါ်ကဆင်းလို့ကံကောင်ဥဆောင်ရကိုလှိုက်သွားခဲ့ပါတယ်။တော်အေးခင်ကတားနဲ့အတူပါသွားပြီမဲ့ဥလမောင်ကတော့နှစ်ထက်အိမ်ရှိမှရှိတဲ့ဝါနဲ့လှုပ်ထားတဲ့ခုံနှင်းရလေးပေါ်မှာထိုင်ကျန်ရိတ်ခဲ့ပါတယ်။ဥလမောင်နေရာကကြည့်လိုက်ရင်တော့အိမ်မော်ကလူတွေကိုလှမ်းပြီးတော့မြင်နေရပါတယ်။ဆရာကဖျားရဲ့ရှိမှပြင်ထားတဲ့ကြော်ပွဲတွေကိုမျက်နှာမူထားပြီးတော့ညူမောင်တို့ဘက်ကိုကြောပေးလို့ထားပါတယ်။ဆရာကတော့တရဝါတွေကိုဘေးရန်ခက်သိမ်းကင်းကျင်းပါစေ၊ကြောင်ကြခက်သိမ်းကင်းကျင်းပါစေ၊ဆင်းရဲခက်သိမ်းကင်းကျင်းပါစေ၊ချမ်းသာဒုက္ခနဲ့ပြည့်စုံပါစေဖို့မြစ်တာပို့တာနေပြီးညုံမောင်ဘက်ကိုလှည့်လာပါတယ်။နာမည်ဘလို့ခေါ်လဲကွ။ညုံမောင်ပါ။တိုအေးခင်ကတားပြည့်သူညုံမောင်ကတုံနီဘာဝေးလုံနေတာကြောင့်ဝင်ပြီးတော့ဖြေရပါတယ်။အပူသေးပါလားကွ။နာမည်ကညုံမောင်ဆိုတော့ပါညေသွားရတက်တက်ပါဆိုသလိုအဲ့ဒီလိုဖြစ်နေပါလားကွညူမောင်က
ครอบเวรีโกจิไลบีไอ้หมอมาฉิดาเดะเถบုံนี่โกเลไล่ပြီးတော့จิနေပါတယ်ตามิงลาซองแกนนี้มาก้าหมอกบีไอ้หลูผิดตัวดาเบเสียตรุตะมีแมงกะเลก็รอตีตัวดิเสียโดอี้คิงก็เสียอนาโกแกโลเลดันตูโดลีเนပြောနေပါတယ်มิงกะเลရဲ့နာမည်ကယောနွေနီနာမည်နှလုံးစလုံးကလည်းစနေနံကြီးပါလားကွေဆရာကပဇက်ကလည်းယုတ်ခေါင်းကလည်းတင်းငင်းကြီးလှုပ်နေပြီးတိုဝိခင်ကဆရာကိုသူ့သားရဲ့ဖြစ်ကြောင်းကုန်စင်ကိုပြောပြနေပါတယ်ညုံမောင်နဲ့နွေနီတို့ကကျောင်းနေဘက်ကြီးဖြစ်ကြပြီးနှစ်ဖက်မိဘတွေကလည်းခင်မင်ကြပါတယ်ညုံမောင်ရဲ့မိခင်တိုဝိခင်နဲ့နွေနီရဲ့မိခင်ဒေါ်တန်နာတို့တွေ့ကြပြီးဆိုတော့တယောက်ကကျမချွေးမလေးနေကောင်းလားလို့မေးတဲ့ပြီးတယောက်ကလည်းကျမတမန်လေးရောဘာမှလိုက်သေးလဲလို့မေးတဲ့ပါတယ်။ကြောင်းပြီးရင်တော့မင်္ဂလာဆောင်ပေးဖို့တိုင်ပင်ထားပြီးမိဘတွေကအတိုင်ပေါက်ညီးတယ်လို့ညူမောင်နဲ့နွေနီတို့ကလည်းဘဝခရီးအတွက်စီမံကိန်းတွေအပြည့်နေပါ။မင်္ဂလာဆောင်ပြီးရင်တော့ယောက်ျားလေးဘက်ကလက်ဖွဲ့ထားတဲ့အိမ်မှာမနေပဲရန်ကုန်မြို့ကိုတက်လို့တိုက်ခန်းဝယ်လို့နေမှာဖြစ်ပြီးတိုက်ခန်းမှာပဲကုမ္ပဏီဖွင့်လို့နွေနီကမန်နေဂျာလို့ညူမောင်ကတော့တုံးခွားနဲ့ခရမ်းဘက်ကထွက်တဲ့ရှိခူတွေကိုဝယ်ပြီးနိုင်ငံသားကိုပို့မှာပါနိုင်ငံသားကပစ္စည်းတွေကိုတင်သွင်းပြီးတော့ပြန်လည်ဖြန့်ချီရောင်းချမယ်လို့တိုင်ပင်ထားကြပါတယ်တယောက်စလုံးကလည်းငွေပေါင်းကြီးပေါတွေဖြစ်တာကြောင့်တယောက်ဖြူလင်းဖြူငွေစင်ကပေါင်းလာတော့ကြီးတော့အဖို့ဖြစ်လာခဲ့ပါတယ်ချစ်လိုက်တာမှလည်းမျက်စိအောက်ကအပြောက်မကန်လူချင်းမမြင်ရရင်ဖုန်းဆက်ပြီးတော့စကားပြောလို့အချိန်မတော်မိုးချုပ်ပင်ဖြစ်ပေမဲ့ညစာဟင်းကြောင့်ကြည့်နေကြတဲ့စကားတွေကြောင့်ဖက်နေကြတဲ့စာအုပ်တွေအကြောင်းမိတဲ့ပြောတဲ့ပါတယ်အဲ့ဒီလိုနဲ့ကြောင်းပြီးသွားတဲ့အခါမှာမင်္ဂလာဆောင်ကိစ္စစီစဉ်ကြပြီးညိုမောင်နဲ့နွေနီတို့ကရန်ကုန်တက်ဈေးဝယ်ပါတယ်ဈေးဝယ်ရင်းနဲ့တမရရုပ်ရှင်ယုံမှာပြသနေတဲ့စကားကိုကြည့်ခဲ့ပြီးရုပ်ရှင်ယုံကထွက်တော့ခြေထိုးနဲ့မှလက်ဖက်ရည်ဝင်ပြီးတော့တောက်ခဲ့ပါတယ်ညိုမောင်နဲ့နွေနီတို့ရဲ့ကားလေးကတန်လင်းတံတားပေါ်ရောက်တော့မြစ်သွန်းဆိုင်ကပကိုးမြင့်ရီကရွှေရည်လူးနေပြီးနေဝင်းနီနီကလည်းတစတစငုံရှုံးနေပါပြီ။ညူမောင်ကကာမောင်ရင်နဲ့ရှင်မင်းလုံးနဲ့မင်းနန္ဒာတို့ရဲ့မြစ်တာအဖွဲ့ကိုပြောပြလာပါတယ်။တကယ်တော့ရှင်မင်းလုံးနဲ့မင်းနန္ဒာတို့ရဲ့အကြောင်းကလွမ်းဆုပ်ကြည်ကွေးဖွဲ့ရာဇလန်တပုတ်ပါ။ဒါပေမဲ့လည်းညူမောင်နှလုံးသားကရှင်နေပြီးတော့လွမ်းစရာကရည်စရာဖြစ်လာပါတယ်။ညူမောင်မောင်းလာတဲ့ကားလေးကမီးရောင်ရဲ့အောက်မှာတရေရေနဲ့ဆေးရုံကုန်ထိပ်ကိုရောက်လာခဲ့ပါတယ်။ကောက်ကွင်းကိုအရောက်မှာတော့ကားတစီကထိုးထွက်လာပြီးညူမောင်တယောက်အရှိန်မြင့်စွာမောင်းလာရကအရှိဘက်ညောင်သုံးပင်ဘက်စီကိုကားလက်ကင်ကိုဆွဲလိုက်တဲ့အခါမှာတော့လမ်းကခုံးနေတာကြောင့်ကားကိုမထိနိုင်ပေလှိမ့်ထွက်လို့သွားပါတယ်အဲ့ဒီနေရာကအရှိဘက်မှာညောင်သုံးပင်တုတ်တန်ရှိတယ်အနောက်ဘက်မှာလည်းတရက်ပင်မောင်နှမရှိတယ်ဟိုတုန်းကတော့ညဘက်ဆိုရင်လူမဖြစ်ရဘူးကျန်းနေစရာဒေါ်အေးခင်ကတောကပရိဒီဝါရီနဲ့ရှင်ဖွင့်နေပြီးတော်ရခင်တင်လားဆိုတော့မဟုတ်ပျောကဆရာကိုလာပြီးတော့ပြတဲ့လူနာရှင်ဒုက္ခတဲ့တွေကတော့တယောက်ကြောင့်တယောက်မိလို့ယောဂတွေအကြောင်းဖလေနေကြပါတယ်ပျောကဆရာလည်းပဝင်းညင်ကိုတစ်ချက်ကြည့်ပြီးမှညုံမောင်းကိုကြည့်လို့တွေ့တော့ဥပက်ပေါ့ကွယ်အခုတော့ဆရာနေရည်စင်ပေးလိုက်မယ်ဆရာကပြောရင်းနဲ့ကတော်ဘွဲရှိမှတင်ထားတဲ့ရေပလင်းတစ်လုံးကိုဖွင့်ပြီးလက်ဝါးလေးကိုထည့်လို့ညုံမောင်းခေါင်းကိုတက်ပြီးတော့ရေကိုလေတက်လိုက်ပါတယ်။အရင်နောက်မှာတော့အင်းချထားတဲ့အကွက်လေးတစ်ခုကိုပေးပါတယ်။ကတော့ပဲထိုးရမယ်ကွယ်။ဟုတ်ကဲ့ပါဆရာ။ဒီမှာလုံးရမလား။အိမ်မှာလုံးရမလား။ဒီမှာကတက်ကြနေရလေ။ဒီမှာပဲကတော့ပဲထိုးပေးမယ်။ကောင်းပါပြီဆရာ။ဘယ်လောက်ကြလဲ။တထောင်ကြမယ်ကွယ်။ဂျော်ဝေးခင်က900ရန်နေရွက်ကိုထုတ်လိုက်ပြီးလက်နှစ်ဖက်နဲ့ရိုရိုတည်တည်ပေးလိုက်ပါတယ်။နောက်တစ်ယောက်တုံရင်နံပါတ်ကိုဆီယာနာမှာရှိတဲ့လူကလှမ်းခေါ်လိုက်ပြီးတုံရင်နံပါတ်ကိုကင်ထားတဲ့လူနာရှင်နဲ့လူနာတယောက်ဝင်သွားပါတယ်တုံရင်နံပါတ်ခေါ်သူကဒိုအေးခင်နာကက်လာပြီးအဲ့ဒီအင်ကပျောက်တယ်အဲ့ဒီလိုပြောပြီးမဲ့ဒိုအေးခင်ကဟုတ်ကဲ့လိုက်ရပြီးမဲ့ရှင်နေမှာတော့အောင့်တက်တက်ဖြစ်သွားပြီးတော့ညုံမောင်းကိုခေါ်ပြီးဆင်းလာခဲ့ပါတယ်ကန်ကောင်းကနောက်ကလိုက်လာပါတယ်ဦးလာမောင်ကတော့ညုံမောင်းရဲ့အချင်းတွေကိုမြေကြီးမြေကြီးပြလို့မေးပြီးဒိုအေးခင်ကပြန်လေခေါင်းကြီးပြပါတယ်ညူမောင်ကငင်းငင်းငန်ငန်နဲ့ပါလာပြီးတော့လမ်းမေးတနေရာမှာမျက်လေပြနေတဲ့လူအုပ်ကိုကြည့်နေပါတယ်မျက်လေဆရာက
ลูกยูกังว่าอยู่ในเขาลูกมีเล็บเปล่าหนีไปยูมองจีรีกาเมื่อเล็บเสียสีกูเช่าหนีไปไปยูกาเสียสีกาเปล่าหนีกาอยู่มองจีรีกาปูสูลาบีขณะมันยิงยาเบ้มาเลยไอเอเขียนพิธีมากกูเพื่อนลูกยาอามองกูจีรีไปน้องนี่เรียนยามารอยูมองเปล่าตัวเขียวไปแกงกังยี่นิ่งหูสาวใครมาเนี่ยไอเปล่าหนีเลยโจ้ยเก่งอ่ะพี่ดาวพี่ดาวเล่าหนีไป เขาว่าฮ่าอะไรลูกพี่นี่ลูกมาพี่เดี๋ยวล่ะแกงอ่ะดูรีไล่ชาวยามีอุลามองอ่ะแกงอ่ะงูขอลูกฉันนี่จะมีอยู่กับกามองทุลักเขาไปแกงอ่ะขมิ้นยูมองยังก็พาวีทุจริตเลยอุทุจริตอะไรอย่างก็พี่มองกูขาดยังรีเทปูวิโรพูนเองเป็นสกาเลตจุดจุดเนี่ยพาวียูเนี่ยไม่ได้อยู่พี่โรหน่วยนี้ลูกเลยขอหนีละอุลามองเลยเสียสกังกูอุดีมองนี่ยังก็ นอกจากเปลี่ยนเวลาพยายามแลนด์ได้มาหน้าวันใจเขาพยายามกูลงในคามาร์โรตัวงูกูตัวเล็กกูชูเลยบีชีโบจูน่าเจ้าเด็กคามาร์โรตัวใหญ่งงแบบมาเวนลากีวันโอ้กูพูดไปเนี่ยมีบางลีรีกาคามิยาออกมาเช่นนั้นเองกูโมโมลีมาร์โรเสียโอเน่ตัวเป็นเจ้าตัวเป็นกาที่ดีดีชินีวันเสียลูมาร์โรหน่วยนี้เอากูชีบีอุลามองเลยตัวใหญ่เสมากากูเชลูแล้วนี่จะมีเนี่ยเส้นลากีวัน นอกจากมีหลายๆเรื่องงงงาโร่มีบางทุกข์ก็งูกูตายมีบีเอเชียนลงโลชีก็ตัวนี้เลยอุลามองโอ้ยมีอยู่ตัวมีบารีอุลามองเลยหน่วยนี้เอากูเชียกูแล้วนี่จะมีเนี่ยทุจีบีนิวมองอ่ะอยู่ในจังหวะไกลโลเอากูกูเข้าหนีบารีนิวมองยังลงเอ็มมาเลยมีอะไรด้วยพี่เนี่ยนิวมองเดียวงูทาราบ้าตานิวมองหน่วยนี้กูลาโคระหน่วยนี้ก็คอลุเลยไม่เอา หนุนีก็เอ็นี่เดลิกว่ามันโน่เนี่ยพี่โน่เนี่ยพี่มีอยู่ไรแค่โน่หนุนีไม่ไปจะนอนมาไล่จิ้งหนุนีเอียกันโน่ไล่ข้อมาบอกว่ามูโจเนี่ยพี่โน่พี่รู้เปียกตามมีเสบุนี่เหี้ยกว่าเขาบอกเลยกูยิ้มมองเหี้ยจะนอนรู้เปียกโน่แกงเอางาพี่กันเนี่ยเอากูรีกูจีเน่เจ้าเจ้าเล่นเล่นเนี่ยพี่มีอยู่เปียกว่าเลยอุลามองเนี่ยแกงเอาโน่เลยยูมองกูชอบมอบีโร่โคลาจ้าไป ยูมองเดียกาโร่เลจีเลจีเนี่ยปาราบีอันนี้ยามายูมองอ่ะพี่เรนก้าโก้เพื่อนโลหน่วยนี้กูสาวนี่ไปยูมองมาอีด้าเจ้าอีน่ารู้เลยไม่เอ็นเอ็มเอ้มูสินเซนเลนวากีไปน้องนี่มันเนี่ยเลพี่อีเวมาโร่อุลามองเนี่ยจะให้เขียนโน่เลยยูมองโชคกาด้วยสุนุยแต่มีเจ้าเบี้ยมาเลยนี่มีเลยอยู่ยี่นี่รอพี่ดอมเอกว่าท้าพี่เสียงอ่ะเป็นลูกเชนเลยอ้าวเสียงไม่เปลี่ยนยากจริงเลย ใช่เอ็มเจ้าก็รวยดิสมารู้ตอนนี้ลายก็ไม่รวยบุที่เราตานี่ที่เอาเด็กเส้นไม่ชอบนี่น่าที่เอาเด็กมาหัวบ้าบัวตัวยี่ลายสุดละฮันเลยจีบีโร่สิ่งนี้น่ารับบ่ไม่ใช่บ้าบุเช่ไม่ใช่ยันที่รู้ไปท่านนี่นี่มาละท่านรู้ไปจีนิมเลยเช่ตายก็เอาไปยกกระเสียกังกังชาบีทับใจยามาบ่อืมเสียมีตาดีเลยกว่าตีละโอ้ใช่มาอุ้มมาชัว โจ้ยเก่งอ่ะตาพี่ตัวยูมองเดียวตัวเชิดเนื้อนี่ฮะตีสูงเนี่ยตีตัวหน้าเจ้าอาป้ามีบีโร่โชคหายชาญเยลูที่มาเอ้ยอาเจ้าเสียสุดเลยแต่จ้าเนี่ยยูมองโอ้โคบีโร่ตัวพี่เขยรักเลยเป็นยอดดองพี่ตัวบีเลยมั้ยตีอากูเสียเดียวกันโร่เสวยสารุพี่บีโร่วิสุดูลีบาชีบีเอ็งอ่ะวิสุดูโซจีวิสุดูจะเป็นดีวิสุดูเนี่ยตีตาวิสุดูสูบีโร่ วิสุทธิ์ลีบาชีบายเสวยสุรการอ้อนวิสาเอ็นวิสาเสวยสาตุดาพิราวิสาสุบิโรลีบาชีบายกายาเตติจนาเตติวิสาเมเนเตติอริโลเนตุมาโตเตติโกปิบิโรชิงเวลโลมชีโลชิโรทะลีบารุนอจีเลียนัยทวีทวีกามยาพิชิงเวโกพิเศษบายโจยเกนตุเรเสวยสากาเมลูเรวิสาอนามาเล ซีบีมีอยู่ตัวยองเมลีนี่เอาก็ใช่ไหมโจ้ยเข่งอ่ะยูมองโอ้โคตรดีนักข่าวเราดูพี่เบี้ยไปน่าเดียวกันโร่เตยดูเย่เลี้ยบยากูโคบิโร่ไม่รู้กูด่าในนี่รู้พี่ไปตัวก้าโร่โจ้ยเข่งโอ้เอ็งโอ้ไล่บิโร่กูด่าพี่ไปโจ้ยเข่งอะไรเอ็งโอ้เป็นอะไรบิโร่เสียก้าโจ้ยเข่งโอ้เอ็งโอ้เช่าด่าเนี่ยเป็นยาพี่ไปโจ้ยเข่งสิก้ามีเวลาจะลงโอ้ตามี โจ้ยเข่งโอ้เอ็งมาเอ็มยูทับบิโร่ยูทับเนี่ยเอ็งโอ้เป็นมีโร่พ่อไป
အင်းကမြေရှိုးမလို့ဗျတော်တော်လေးကိုဖမ်းယူရတယ်လှုပ်သွားလို့ကတော့မလွယ်ဘူးနော်အဲ့ဒီနေ့မနေ့မှဆရာကတော်ဟိခင်တို့အိမ်မှာထမင်းစားပြီးတော့သူ့မာနေမဟုတ်ညွန်ကြီးရဲ့ဝိညာဉ်လေးပြစားဖို့ဆိုပြီးတော့အမေသားဟင်းနဲ့ထမင်းတပွဲအရေးပေါ်ပြင်ဆင်ပေးရပါတယ်ဒီနောက်မှာတော့အချိန်ကျပြီဆိုပြီးညွန်ကြီးလေးပြကိုခေါ်လို့ဥလာမောင်ကတော့ဆရာလို့သမျှမျက်တောင်မခဲပဲကြည့်နေပါတယ်ဘလို့ပဲကိုကိုညွန်ကြီးလေးပြကမလားဆရာကဇောချွေးတွေပြန်လို့နောက်ဆုံးမှာတော့ဥလာမောင်ကအငေါ်တူးလိုက်ပါတယ်လေးပြခုံမရရင်လေလေးပြရှင်နေတော့ဖမ်းပြီးတော့ရောင်းမြအဲ့ဒီအခါမှာဆရာကစိတ်ဆိုးလို့ပြန်သွားပြီးညုံမောင်ရဲ့ယောဂါကဆေးရှားလို့နေခဲ့ပါတယ်ဆေးရှားနေတဲ့ညုံမောင်တွေမတော်လဲရတဲ့ရကမာလောင်ဖြစ်သူနွေနီမေဒေါ်တနာကဆရာတယောက်ခေါ်လာခဲ့ပါတယ်ဆေးဆရာကတော့ဖုန်ကြီးလူတွေတယောက်ပါဆရာဦးသိန်းထွန်းလည်းမောင်ညို့ကိုခေါ်လို့နိနေမေတွက်ချက်နေပါတယ်ဦးလာမောင်ကတော့ဆရာသိန်းထွန်းကိုကြည့်ပြီးတော့အကဲခဲကြည့်နေပါတယ်လူနာကအင်္ဂါသားနော်ဟုတ်ပါတယ်ဆရာအညံနေကလွတ်ပြီကွဝိနာကန္နာမဟုတ်ရင်ပြောရမှာပေါ့ကွဟုတ်ကဲ့ပါဆရာတာယောဂါကိုပြအောင်ကုပေးပါဆရာဆရာကျေးဇူးမမိပါဘူးကုတာကတော့ကုပေးမှာပေါ့ဗျာအနာနေစီတက်အောင်ပေးပျော်ရင်မခက်လို့ဆိုထားပြီမေတဟဇာတာဖြစ်ဖို့လေလိုတယ်ဗျဆရာဦးသိန်းထွန်းကစာတန်ပေတန်နဲ့ပြောနေတာကြောင့်ဦးလမောင်တယောက်ပြုံးလိုက်ပါတယ်ကံစိဥဒုအာရတဲ့အဲ့ဒီတကြီးလေးပါဖြစ်တဲ့မဟာဘုတ်လေးပါဟာရုပ်ကိုဖြစ်စေတယ်ပြီးတော့လူဆိုတာကလည်းရုပ်နဲ့နှစ်ပါးပဲရှိတယ်လေဆရာဦးသိန်းထွန်းလည်းပြောလက်စစကားကိုရက်ပြီးတော့လူရည်ထဲကဆေးပလင်တလုံးကိုထုတ်ယူပြီးရှင်နွေးပက္ခံထဲမှာအနှဲငယ်ထဲရှင်နဲ့ဖြိုးပြီးတော့ညုံမောင်းကိုတိုက်ခိုင်းပါတယ်ဒါကျွန်တော်ကိုယ်တိုင်ဖော်ထားတဲ့သွေးစေးပါကဲတားကိုနားပါစေဗျာကျွန်တော်တို့ဆွေးနွေးကြရလို့ရှိတယ်ဗျာတော်ရခင်နဲ့ကံကောင်းကညုံမောင်းကိုခေါ်သွားပြီးဆရာဦးသိန်းထွန်းနဲ့ဦးလာမောင်တို့ကစကားပြောကြံရခဲ့ပါတယ်။ဦးလာမောင်ကဆရာမေးတာကြောင့်ညုံမောင်းရဲ့ယောဂရပုံကိုပြန်လည်ပြောပြနေပါတယ်။နာမည်ကဦးလာမောင်နော်။ဟုတ်ကဲ့ဦးလာမောင်ပါ။ဦးလာမောင်ကအဖေတမတင်မှုလားဗျ။မတင်မှုပါဘူး။နင်းနေပပတော့လေ့လာဘူးလား။မလေ့လာဘူးပါဗျ။ဒါဆိုတရားရောထိုင်မှုလားဗျ။လွန်ခဲ့တဲ့မိုးရင်းဝါဆိုလာတော့ကတော့အဖော်ကောင်းတို့ကျွန်တော်တခါတွားထိုင်မှုပါတယ်။ဒါဆိုရင်တော့နီးစက်ပါတယ်လေ။ပရိသတ်သမုတ်ဘက်ဆိုတာသိရတာပေါ့။ဟုတ်ကဲ့အဲ့ဒီတုန်းကတော့တရားထိုင်ရင်လည်းကျွန်တော်နာဘူးပါတယ်။တဏပစ္စယဥပါဒံဥပါဒံပစ္စယဘဝတဲ့။ဥလာမောင်တို့ပြောနေတော့မှဒေါ်ရီခင်တယောက်ပြန်ရောက်လာပါတယ်။တာယောကအချင်းကြီးဘယ်လိုလဲဆရာ။ဒေါ်ရီခင်ကရောက်ရောက်ချင်းအာကိုတကြီးနဲ့မင်းနေပါတယ်ကျွန်တော်တည်တဲ့လောက်တက်တဲ့လောက်တော့စူးစားပြီးတော့ကုပေးပါမယ်လေတခုတော့ရှိပါတယ်သူနဲ့ကျွန်တော်အနီးကနေမှဖြစ်လိမ့်မယ်ဦးလာမောင်နဲ့ဒေါ်အေးခင်တို့တရားမျက်နာတရားကြည့်လိုက်ပါတယ်ဆရာကအညာမာနေတာဆိုတော့ဘယ်လိုလုပ်ရမလဲဆရာနှွေနီမေဒေါ်တန်နာကဝင်ပြီးတော့ပြောပါတယ်ဆရာဦးသိန်းထွန်းလည်းစဉ်းစားနေပြီးတော့ဟုတ်ပါတယ်ဆရာကျမတို့အိမ်မှာဘာမှအားနာစရာမလိုပါဘူးကောင်းပါပြီလေဒီလိုလုံးမဖြစ်မဲဆိုတော့အဲ့ဒီလိုပဲလုပ်ရတာပေါ့ကျွန်တော်ဒီမှာတဲပြီးတော့စိတ်ကုပေးပါမယ်ဒီနေ့တော့လူနာအတွက်လိုအပ်တဲ့ပစ္စည်းတွေဝယ်ပေးကြပါအခုညတော့ကျွန်တော်ကြိုက်ခောက်ဖျားနာကကန္နာယဘုန်းကြီးကျောင်းမှာသွားပြီးတော့အိပ်မယ်ညဘက်ကျတော့ဖျားမပတိစိတ်ကျွန်တော်တရားထိုင်ရင်လို့ပါအဲ့ဒီနောက်မှာတော့ညုံမောင်းအတွက်ညဘက်မှာတောက်ဖို့စီးတွေကိုထပ်ပေးပြီးနှုတ်ဆက်လို့သွားပါတယ်ဦးလာမောင်ကကံကောင်းကိုစိဝဲခံပြီးအရိလုံနဲ့နောက်နေ့မှစေးစားပြီးတော့ကုခဲ့ပါတယ်။ဆရာဦးသိန်းတို့ကလက္ခဏာရေးသုံးပါဖြစ်တဲ့အနေအဆဒုက္ခအနှစ်ဒါကိုရေးပြီးအင်းွက်တစ်ချက်ရေးပြီးတော့ကရော့ပွဲတွေကိုကိုယ်တိုင်ပြင်ဆင်ခဲ့ပါတယ်။စေးချက်ဖို့အတွက်ငပြိုးသီးငယ်တစ်ဖီးကိုအခွန်နွားခြင်းနာဂပါရီအုံနီတလုံးကိုအရင်နေ့တကွာအဖက်ပါချစ်ခြင်းတကြားခဲကြံသွေးခြင်းတခြားစေးတွေထည့်ပြီးတော့စေးကြိုတဲ့အလုပ်ကိုတော့ဦးလာမောင်ဒေါ်ရီခင်နဲ့ကံကောင်းတို့ကိုဝိုင်းပြီးတော့လှုပ်စီပါလေအားလုံးပြီးတော့ညုံမောင်းကိုကြွေးပြီးဆရာဦးသိန်းထွန်းကကရော့ပွဲလေးကိုပြင်ပြီးတော့ဖျားကိုကက်လူပူဇော်ပြီးရှစ်ခိုးနေပါလေဦးလာမောင်ကတော့ဆရာဦးသိန်းထွန်းကိုကြည့်လို့ပါဆရာဦးသိန်းထွန်းကဖျားရှစ်ကိုမြစ်တာပေါ့အမြဝေဆူတောင်းပြီးနောက်ထမင်းမစားမိမှဦးလာမောင်နဲ့တရားအကြောင်းပြောပြပါလေယောဂါမရှိတဲ့လူဆိုတာမရှိဘူးဗျယောဂါ96ပါးကတော့
လူတိုင်းမှာတခုမဟုတ်တခုရှိတာပဲမတည်ဘူးတဲ့အိမ်မတည်ဘူးတဲ့နေရာလည်းမရှိဗထားဆိုင်ကိုကြည်တန်းလင်းယောက်ျားကိုမွေးကြိုက်ခင်ရတားနှစ်ယောက်ကလည်းစွန်ကြည်ခင်ရရေနှစ်ခင်ရမိဘတွေကလည်းလေမိုးကြတိုက်ပြီးလို့တေးရနေဘယ်လောက်များဒုက္ခတွေအပူများခဲ့လေဟုတ်ပါဗျာဟုတ်ပါကျွန်တော်မနေ့ကပြောခဲ့သလိုပဲပရိသတ်တမှုပါတရားတော်ရပါဗျာတမှုရရာကြောင့်ဒုက္ခဖြစ်ရမယ်ဆိုတဲ့တစ္ဆာနှစ်ပါးတိုင်းမင်းလေအဲ့ဒါထောင်းရှင်သာရိပုတ္တရာကိုတော်မြတ်ကြီးဟာသူ့ရဲ့ဘဝတန်ရာတလျှောက်မှာမတည်ဘူးတဲ့နေရာမှာစွန်းစားမယ်ဆိုပြီးတမှုရရာတွေကအငူလေးပေါ်မှာရောက်ပြန်တော့လေအဲ့ဒီနေရာမှာပဇွန်ဘဝနဲ့သုံးဘဝတည်ခဲ့ဘူးတဲ့ဦးလာမောင်ကဆရာဦးသိန်းထွန်းရဲ့တရားတွေကိုနားနေပြီးတော်ရေးခင်ကတော့ဆရာအတွက်ထမင်းမွေပြင်းနေပါလေဇာတိရှိရင်သရမရဏတောကပရိဒီဝဒုက္ခဒေါမနတဥပါယတဆိုတာခုနဲ့ဆိုအမြင်တန်းတော့တာပေါ့ဗျာတော်ရေးခင်ကထမင်းစားဖို့လာပြီးတော့ခေါ်တာကြောင့်ထလိုက်လာပါတယ်ထမင်းစားပြီးရဲ့နောက်ဆရာဦးသိန်းထွန်းလည်းညူမောင်ရဲ့အခြေအနေကိုကြည့်တော့ညူမောင်ကအိပ်ပျော်နေပါတယ်ဆရာဦးသိန်းထွန်းကြိုချက်ထားတဲ့ဆေးရွက်ကိုလုံးလို့ပလင်ထဲကိုထည့်ပြီးဗဇက်ကလည်းဒါရဏပရိတော်ကိုရှုံးနေပါတယ်ဦးလာမောင်လာပြီးတော့ထိုင်တာကြောင့်ဒါရဏပရိတော်ရဲ့အကျိုးကိုလည်းဆက်ပြီးတော့ပြောပါတယ်ဒါရဏပရိတော်မှာနာအုံမတကန်းဆိုတာပါတယ်ဗျအုံမတဆိုတာအယူနာအုံမတကန်းဆိုတာကကြတော့မယူသစ်စေဘူးလို့အဓိပ္ပာယ်ရတယ်ဒါရဏပရိတော်ဟာ89ဂရေကုံတော်96ရေကုံတော်ဖရာတွေဟောကြားတော်မူခဲ့တဲ့ပရိတော်ကြီးပဲတည်ပြီးတော့တစ်ပင်ရှင်းသေးတယ်မတည်သေးတော့တစ်ပင်ကိုလည်းအကိုင်းခက်ဝေးသေးတယ်ဗျဆရာဦးသိန်းထွန်းရောက်လာခဲ့တာကြောင့်ဦးလာမောင်နဲ့ဒေါ်ရေးခင်တို့လည်းဘဟုတ္တရစုံအောင်ရှားခဲ့ပါတယ်အဲဒီလိုနဲ့ရှက်ကြလာတာနဲ့အမျှညိုမောင်ရဲ့ယောဂါကတက်တာလာပြီးခုနှစ်ရက်လောက်ကြာသွားခဲ့ပါတယ်ဒီလောက်ဆိုရင်တော့စိတ်ချရပါပြီဗျတဖြည်းဖြည်းနဲ့ကောင်းသွားမှာပါခမရတို့သားကိုစိတ်ကူပေးုံနဲ့မကပါဘူးတရားထိုင်မှုပါကျွန်တော်သင်ပေးခဲ့ပါတယ်ဒီလောက်ဆိုရင်တော့ကျွန်တော်တို့တယောက်ကြောင်းတယောက်သိပါပြီလူရင်းဆိုရင်တော့ပြောရတာပေါ့ဗျာများသောအားဖြင့်လူတွေဟာသူများပါဇက်ထင်းမှာလမ်းဆုံးနေကြတယ်ဗျသူများပြောတာကိုယုံကြတယ်သူများပါဇက်ထင်းမှာလူဖြစ်နေကြတယ်ဒီတော့ခမရတို့လည်းသူများပါဇက်ထင်းကလူမဖြစ်စေနဲ့ပေါ့ဗျာသူများပါဇက်ထင်းကလူဦးလာမောင်ကဆရာဦးသိန်းထွန်းရဲ့စကားတွေကိုတန်ယောင်လိုက်နေမိပါတယ်ဆရာဦးသိန်းထွန်းပြန်တော်ခဲ့ပါပြီအဲ့ဒီအချိန်ကစလို့ဦးလာမောင်ဒေါ်ရေးခင်နဲ့တားဖြစ်သူညုံမောင်တို့စကားပြောရင်တော့သူများပါဇက်သေးကလူမဖြစ်ဖို့ပြောတတ်ကြပြီညုံမောင်ဆိုရင်တော့တည်ဆုံးသွားတဲ့နှွေနှီးကိုတရိယာတန်းဥပတ်တန်းကြောင့်ဥပတ်တန်းမရောက်တော့သူပြုသည်မကုသူတွေကိုအမြပေးဝေလို့နေတတ်ပါပြီအဲ့ဒီအိမ်ရှိကိုရောက်တဲ့သူတိုင်းကတော့ညုံမောင်ရဲ့အမြဝေတဲ့ကျေးဇူးတန်လွင်လွင်လေးကိုတမင်လည်းပြန်လှည့်ပြီးတော့ကြည်သွားတတ်ကြပါတယ်။ဟုတ်ကဲ့ပါဗျာဒီနေ့မှာပရိသတ်တွေနားဆင်ကြရတဲ့ဇလံလေးကတော့စာရေးသူချစ်တန်းမြင့်ရေးသားထားတဲ့သူများပါဇက်ထဲကလူဆိုတဲ့ဇလံလေးကိုနားဆင်ကြရတာပါ။ဆက်လက်ပြီးတော့လည်းအခုလိုမျိုးစိတ်ဝင်စားဖို့ရာဇလံလေးကိုတင်ဆက်ပေးဦးမှာဖြစ်လို့စောင့်မျှော်နားဆင်အားပေးကြပါအောင်ဗျာ။ပရိသတ်များအားလုံးပဲစိတ်ရည်ချမ်းသာခြင်းကိုပရိသတ်များအားလုံးပဲမင်္ဂလာပါဗျာ။ဒီနေ့မှာပရိသတ်တွေနားဆင်ရမယ့်ဇလံလေးကတော့စာရေးသူမောင်မောင်စိန်ကြီးရေးသားထားတဲ့ပုံရိပ်ချစ်သူဆိုတဲ့ဇာတ်လမ်းလေးပဲဖြစ်ပါတယ်။ဟုတ်ကဲ့ပါဒီနေ့ရဲ့ဇာတ်လမ်းလေးကိုတော့ကျွန်တော်နေလင်းကတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ဗျာ။အတန်ကအလွန်ကိုရင်းနှီးကြွမ်းဝင်ရှိတာကြောင့်ဇောထွန်းရဲ့နှလုံးသားလှုပ်ရှားလို့သွားပြီမေ။ဘယ်သူဘယ်ဝါဖြစ်တယ်ဆိုတာကတော့အတိအကျမဖြေနိုင်ပါဘူး။သူ့ရဲ့ခန္ဓာကိုယ်အချိုးအစားသူ့ရဲ့အဝတ်အစားနဲ့သူ့အတန်တွေကမင်းမရနိုင်အောင်ရှိခဲ့ပြီးမျက်နှာကိုဇာပေါ်ဝါလေးနဲ့အုပ်ထားတာကြောင့်ဇော်ထွန်းတယောက်မှမြင်နိုင်ခွင့်မရှိပါဘူးကိုဇော်ထွန်းကျမကိုမမမရောဘူးလားရှင်ဒီလိုမသိတာကိုပဲကျမရှင်နေမှာနာကျင်ခံခဲ့ဖြစ်နေပါပြီရှင်အသက်နဲ့ရှင်မီတွေ့တာမြင်လို့ရသူတဦးကိုမေ့နိုင်နေဆိုတော့ရှင်ဆွေးလက်နေဆိုတာကိုယုံရမှာလားရှင်သူကတော့ဝမ်းနေကြည်ခွေးနေတဲ့အတန်နဲ့ဆူနေလို့နေပြီးဇာဘဝအောက်ကသူ့ရဲ့မျက်နှာပေါ်မှာမျက်ရည်တွေကစီစဉ်တော့မယ်လို့ခံမှန်းမိပါတယ်ဆောထွန်တယောက်သူ့အုံနောက်ကိုအလုပ်ပေးလို့ရှေ့ကမြို့သူမီးရဲ့နာမည်ကိုအမြဲဆုံးရှောက်ဖေးနေမိပါတယ်သူစကားထဲမှာတော့အတနဲ့ရှင်မီတွေ့တာမြင်လို့ရသူတယောက်ဆိုပြီးပြောတာကြောင့်နာမည်ကိုဖုံပြနိုင်တဲ့သူ့ကိုသူလည်းဒေါသဖြစ်နေပါတယ်ကိုဆောထွန်းကျမကိုသိသလားလို့မေးမိတာကျမအမှားပါရှင်သူစိတ်ပြက်သွားပုံရပါတယ်
အဲဒါကြောင့်စီမကောင်းဖြစ်ရပြီဒါပေမဲ့ဇောထွန်းသူနဲ့ပတ်သက်ဆက်နွယ်ပုံကိုဘယ်လိုမှလည်းစဉ်းစားလို့မရဦးနောက်ကအလုပ်ပေးရလုံးနာကြောင့်လေထူပူလို့နေပြီးခြေဆုံးခေါင်းဆုံးကြိလိုက်ပြီးသူဝိဇင်ထားတဲ့အဝတ်အစားတွေကဇောထွန်းတယောက်သဘောကျနှိမ့်ချိုက်တဲ့အဝတ်အစားတွေပါသူရဲ့မျက်နှာပေါ်မှာဇာဘဝါကိုအုပ်စီးထားတာတခုကပဲဖုံးကွယ်မှုရှိပါတယ်သူကတော့ချောင်းတထားကိုငေးမောကြည့်နေရကဇောထွန်းရဲ့ဘက်ကိုဖြည်းဖြည်းချင်းလှည့်လာပါတယ်ကိုဇောထွန်းကဒီချောင်းတထားရဲ့အရှိမရှိတဲ့အရှိရွာမှာနေတယ်ကျမကချောင်းတထားရဲ့အနောက်မှာရှိတဲ့ရွာမှာနေတယ်လေဇောထွန်းတယောက်ချောင်းတထားကိုလှမ်းကြည့်လိုက်ပြီးအရှိရွာနဲ့အနောက်ရွာရည်စည်းတန်တဲ့ချောင်းတစ်ခုကစီချလို့ထားပါတယ်ချောင်းကိုဖြက်လို့တံတားထိုးထားပြီးတော့ရွာရဲ့အရှိဘက်မှာရှိတဲ့ရွာတွေနဲ့ရွာရဲ့အနောက်ဘက်မှာရှိတဲ့ရွာတွေကတံတားကိုဖြက်လို့ဟိုဘက်ဒီဘက်သွားရပါတယ်အနောက်ရွာမှာနေတယ်ဆိုတဲ့အခါမှာတော့ဇောထွန်းတယောက်စင်စားရကျက်သွားပြီးအရှိရွာနဲ့အနောက်ရွာကခေဆက်ဆက်တဲ့တယ်ဆိုလို့လေမရှိအမြဲရန်ဆောင်နေကြပါလေဟိုခမ ्या မျက်နှာပေါ်ဝါးစာလေးပြုတ်လိုက်ပါလားဗျဒါဆိုရင်ကျွန်တော်တခုခုတော့ပြောနေတာပေါ့ရှိရဲ့ဆွဲလဲမှုကိုသိချင်လို့တမေမျက်နှာကိုပေါ်ဝါးနဲ့ဖုံးခွေထားတာရှိကျမမျက်နှာကိုအုပ်ထားပြီးမေးဒီလောက်ကျွေးဝင်တဲ့လူတယောက်ကိုရှင်းမမေ့ရမှာပေါ့ရှင်သူ့ရဲ့အပြောအရဆိုတော့အလုံးကိုကြောင်းဝင်ခဲ့တဲ့အကြောင်းဇောထွန်းခက်မှန်းမိပါလေဒါပေမဲ့လေအစဖော်လို့မရအနောက်ရွာမှာသူနဲ့ခင်မင်းနဲ့အမျိုးသမီးကိုပြန်လဲစဉ်းစားကြည့်ပါလေသူတို့တွေကမိတ်ဆွေအနေနဲ့သာရင်းနှီးခင်မင်ပြီးတော့ဒီအမျိုးသမီးပြောဆိုနေတဲ့ပုံကဆွေဆွေလန်းလန်းချစ်ခင်ကြားတဲ့ချစ်သူနှစ်ယောက်ရဲ့ပုံမျိုးပါဇောထွန်းဘာပြောရမှန်းမသိစဉ်းစားနေတဲ့အချိန်မှာအမျိုးသမီးကသူ့ရဲ့နားကိုတိုးပြီးတော့ထိုင်ပြီးချမိန်စကိုချတော်အနေငယ်ပေါ်ဆွေမာလိုက်ပါလေသူ့ရဲ့လက်ညှိုးကချင်းမျက်စိနားကိုထိုးပြပြီးဇောထွန်းလှမ်းကြည့်လိုက်တော့ချင်းမျက်စိနားမှာအမာရွတ်တစ်ခုတွေ့ပါလေအဲ့ဒီအမာရွတ်လေးကိုတော့မှတ်မိလားကိုဇောထွန်းချင်းမျက်စိကအမာရွတ်ကိုကြည့်ရင်းနဲ့အုံနောက်ကအလုံးရှုပ်နေပြီးဒီမျိုးသမီးရဲ့ချတော်မှာထိခိုက်ဒဏ်ရာရတာကိုပုံရိပ်တွေကဝေဒဝါပေါ်လာခဲ့ပါလေဘာကြောင့်ဒီဒဏ်ရာရတာလဲအမျိုးမျိုးဆက်ဆက်တွေးနေပေမဲ့ကိစ္စထဲမှာဇောထွန်းကတနည်းတပုံပါဝင်နေခဲ့ပြီလားရှင်ပါရီတွေးနေလဲဆိုတာကျမသိတယ်ရှင်ဒီကိစ္စတွေးနေမဲဆိုရင်ရှစ်လက်ထဲကဓမြောင်လေးကိုထည့်စင်စားအောင်တော့ဇောထွန်းတယောက်လက်ထဲကဓမြောင်ကိုစိုက်ကြည့်နေပြီးတော့အဲ့ဒီဓမြောင်နဲ့ဘလို့များပတ်သက်နေပါလိမ့်လို့တွေးနေမိပါတယ်ဒါပေမဲ့လေစဉ်းစားလို့မရပါဘူးအဲ့ဒီအချိန်တုန်းကကျမလေထဲမှာကောက်ရိတ်နေတာလေမမြော်လင့်ပဲပိုးထိသွားတော့ကျမတကယ်ချင်းတွေကမလုတ်တက်မကြိုက်တဲ့ဖြစ်နေတော့ရှင်ရလဲနဲ့အနာဖြတ်သွားတယ်။ကျမတကယ်ချင်းတွေကလှမ်းအကူကြီးတောင်းတော့ရှင်ရလဲရပြီးဆင်းလာတယ်လေ။အဲ့ဒီတော့ဒီတမြောင်လေးကရှင်နဲ့အတူပါလာတယ်။ပြီးတော့ရှင်ကဒီတမြောင်ကိုမီးခင်ပြီးတော့ပိုးတီထားတဲ့ဒဏ်ရာကိုခွဲတယ်။သွေးနဲ့အစိတ်တွေဆုတ်ထုတ်ပေးတယ်။ဒဏ်ရာရတဲ့အထက်နာကိုအဝတ်နဲ့တင်းတင်းစီးပေးပြီးတော့တိုက်နေစီးကိုရှင်လဲနဲ့ပုတ်ပေးတယ်။အဲ့ဒါကြောင့်မို့လို့ကျမအသက်ချမ်းသာရာရသွားတာပေါ့ရှင်။တကယ်တော့ရှင်ရကျမရဲ့အသက်တခင်ဂျေဆုရှင်ပါ။နောက်ကြောင်းဖြစ်ရတွေကိုအစအဆုံးပြောပြနေတဲ့သူ့ကိုအာတုံအာနာဖြစ်သွားပြီးတော့အစအဖော်ပြောနေခဲ့ပြီးမေဇောထွန်းတယောက်ကတော့ပုံရိပ်တွေကိုစဉ်းစားလို့မရသေးပါဘူး။ဖြစ်နိုင်ရင်တော့ဖုံးအုပ်ထားတဲ့မျက်နှာဇာဘဝကိုဆွဲပြီးတော့ကြည့်လိုက်ချင်ပါလေ။အဲ့ဒီအချိန်မှာမိန်းကလေးကတော့သူ့ကိုလက်ပြလို့ချောင်းတရားစီကိုတဖြည်းဖြည်းနဲ့ရှောက်သွားနေပါပြီ။နောက်ကိုလှည့်မကြည့်ပဲတရားကိုဖြတ်နေတဲ့မိန်းကလေးကိုသူလှမ်းပြီးတော့ခေါ်လိုက်ပါလေ။ဟေးဟေးမက်ခင်မျိုးဇောထွန်းရဲ့နှုတ်ကဘလုံးပထွေးနဲ့မက်ခင်ဖြူဆိုပြီးတော့ခုံမိရက်သားဖြစ်သွားပါလေ။မင်းကလေးကတော့တဖြည်းဖြည်းနဲ့ချောင်းတားကနေတပတ်ကန်းကိုရောက်ပြီးတော့မှာပါ။ဇောထွန်းကမင်းကလေးကိုသူ့စီကိုပြန်လာစေချင်နေပါလေ။အာရပါရလှမ်းပြီးခေါ်လိုက်မိပါလေ။ဇောထွန်းတယောက်မက်ခင်ဖြူလို့ခေါ်နေတဲ့အချိန်မှာသူ့ရဲ့ပခုံးကိုလာပြီးတော့ပုတ်ပါလေဟဲ့တာဘာလို့ရောက်ပြီးဩနေတာလဲနေကင်းမကြီးအိပ်ပြီးတော့ကွယ်မိခင်ဒေါ်တန်းမီကပခုံးကိုပုတ်ပြီးနှိုးလိုက်တာကြောင့်ဇောထွန်းတယောက်အလူလေးထလိုက်ပြီးဟူကြည့်ဒီကြီးနေလူတယောက်ကိုရှာဖွေနေမိပါလေတာတတိယပြီလားနေကင်းကြီးအိပ်ပြီးဘာလို့များအိမ်မက်မက်နေရလဲဒီတော့မှဇောထွန်းလေသူ့ကိုယ်သူအိမ်မက်မက်နေကြောင်တတိယလို့ပြုံးနေမိပါလေအိမ်ရှိမှာမိတငယ်ချင်းဖိုးဆယ်ရောက်နေလို့လာနှိုးတာမျက်နှာတပြီးအိမ်ရှိထွက်လာခဲ့နော်
မိခင်ဖြစ်သူဒေါ်တန်းမီထွက်သွားတဲ့အထိဘာမှမလုပ်နိုင်ပေအိမ်မက်ကိုစဉ်းစားလို့အိမ်မက်ထဲကမိန်းကလေးကဘာတူလဲသူ့ရဲ့ငေးချစ်ဆွေးတဲ့မြည်သည့်အချိန်ကချစ်သူတွေဖြစ်ခဲ့တာလေအတွေ့ပေါင်းများစွာနဲ့အဖြေမရခင်မှာစပွဲဘော်ကဓမြောင်လေးကိုကြည့်မိတာကြောင့်ကောက်ကင်လမ်းမိပါတယ်ဇလန်နဲ့မှပါတဲ့အဲ့ဒီဓမြောင်လေးကိုလေဇော်ထွန်းကိုယ်တိုင်စိတ်ဝင်စားသွားပါတယ်ဓမြောင်ယူလို့မျက်နှာတည့်ထွက်လာခဲ့ပါတယ်ဖိုးဆန်ကတော့တငယ်ချင်းဖြစ်သူဇော်ထွန်းကိုအိရှေးကကုပြည့်ပေါ်မှာထိုင်ဆောင်လို့ဒေါ်တန်းမီဧကန်ကျူးမိတဲ့မြေဘေးလော်ထညက်ကိုစားရင်ဇော်ထွန်းအကြောင်းရှောက်သွားခဲ့ပါတယ်ဒေါ်တန်းမီကဇော်ထွန်းတယောက်ခဏခဏအိမ်မက်တွေမက်ပြီးထောက်အပ်တဲ့အကြောင်းပြောပြီးတော့အဲ့ဒီအချိန်မှာဇော်ထွန်းကဓမြောင်လေးကိုကင်လို့အနားကိုရောက်လာပါတယ်လူလေးကဇော်ထွန်းရအိမ်မက်ထဲမှာနတ်သမီးတွေနဲ့တွေ့နေတာလားနတ်သမီးနဲ့တွေ့တာများကွာစိတ်ရှုပ်ရတယ်လို့ပြောရမှာကွာပြောရမှာဟေးကောင်ကြီးနတ်သမီးမှလည်းအပူတွေတောကတွေဘေးလိတွေရှိတယ်ကွာမင်းကွာကြံ့ကြံ့မှန်မှန်ငါနဲ့နေရာချင်းများလဲလိုက်ချင်းရဲ့အေးနောက်တစ်ခါအိမ်မက်မက်လေမင်းရောငါလာခုံးမယ်အိမ်မက်ထဲမှာမင်းမလိုက်ခဲ့ဖိုးဆန်ကသူ့နှဖူးသူရိုက်မိပြီးဇော်ထွန်းအိမ်မက်ထဲကိုလိုက်ရမယ်ဆိုလို့မဖြစ်နိုင်ကြောင်ခေါင်းကပါတယ်ဇော်ထွန်းကဓမြောင်လေးကိုသူ့အမေရှိကိုထိုးပြပြီးတော့အမေဒီဓမြောင်လေးကကျွန်တော်အတွက်ခမဲပေးတာနော်ဟုတ်တယ်လေတားရဲ့တားငယ်လေးတွေကအော်အော်ကိုးနေလို့ဆရာတွေပေးကြည့်ရတယ်အဲ့ဒါဦးလေးထိုးလူတို့အိမ်ကခမဲတောင်းပေးရမယ်ဆိုလို့တောင်းပေးထားတာအိုခမဲပေးတဲ့လူကကြံ့ကြံ့ဖန်ဖန်ဒီဓမြောင်ပေးရတယ်လို့အမေရေဟေးအောင်ဇော်ထွန်းမင်းလာသားရွေတွေကအဲ့ဒီခမဲကိုယူထားခဲ့တာအခုကွာအသက်20ရောက်မှဘာလို့ထူးဆန်းလုပ်ပြီးတော့မင်းနေတာလဲကွာအော်မင်းမဲစဉ်းစားကြည့်ကွာခမဲပေးတာတွေကအကြွေစည်းတို့အင်ကြီးတွေပေးတာတွေကြားဘူးပါတယ်ဓမြောင်ပေးတာမင်းထူးဆန်းလို့မနေဘူးလားမဟုတ်ဘူးတားရဲ့ပထမအချိန်အမေတို့ခမဲသွားတောင်းတော့လွယ်လွယ်ကူကူအကြွေဆယ်ပြားစီလီတစ်စီပဲပေးလိုက်တာအဲ့ဒီပတ်စံကိုဖောက်ပြီးကျိုးနယ်လေးပေးမှဆွဲထားပေးခဲ့တယ်။ဒါပေမဲ့လုံးဝအငုံတိတ်မသွားဘူး။ဒါနဲ့ဆရာရီစီထပ်မေးကြည့်တဲ့အခါဦးလေးထုံးလုံးတို့စီကိုပဲခမဲထက်တောင်းမှုပြောလိုက်တယ်။တော့အမေရဲ့ငုံနေတော့အမေတို့ဘာလုပ်ရမှန်းမသိဘူး။ပထမတစ်ချိန်ခမဲပေးပြီးသားဆိုတော့နောက်တစ်ချိန်သွားတောင်းတော့ပြုတ်ပတ်မလာဘော။ဒီလိုနဲ့အမေတို့တွေဦးလေးဦးထုံးလူအင်ကိုနောက်တစ်ချိန်ခမဲသွားတောင်းနေ။ဦးလေးဦးထုံးလူကဘာမှမပြောရှာပါဘူး။ပြေပြီးရရှုံးကြည့်ပုံမရဘူးဒါပေမဲ့အမေတို့စိတ်ချမ်းပါပါစေဆိုပြီးလုံးကြီးအင်ကြီးတစ်စုံပေးလိုက်တယ်ဇော်ထွန်းတယောက်သူ့ရဲ့မိခင်ဒေါ်တန်းမီရဲ့စကားကိုအထူးအစိတ်ဝင်စားသွားပြီးတော့အဘအိုးထွန်းလူစီကတဦးသေးစီကပဲခမဲနှစ်ကြိမ်တောင်းရပုံကိုတွေးနေမိပါတယ်အဘအိုးထွန်းလူနဲ့ဘလို့များပတ်သက်မှုတွေရှိနေလဲဒီမေးခွန်းတွေကိုသာသူသိချင်နေခဲ့ပါတယ်ဒုတိယသွားတောင်းလို့ခမဲပေးလိုက်ပြီးမဲ့တော့အငူမတိတ်ဘူးကွ့ရှိုက်ရှိုက်ငိုလို့ဟာကြည့်လို့အမေတို့ကတက်သွားမှတော့စိုးရိမ်နေမိတယ်။ဒါနဲ့ဆရာရီစီကိုသွားပြီးမေးရတယ်။ပထမဆရာကနောက်ဆရာတွေကပါစနေသားဆရာခမဲတောင်းမှုပြောတယ်။စနေသားဆိုတော့ဦးလေးဦးထိုးလူဆရာတောင်းခိုင်းတာပေါ့။ပထမဆရာတွေကလေသူ့အမျက်နှိုးဆုံးပစ္စည်းထပ်တောင်းမှပြုတ်သွားလိမ့်မယ်လို့ပြောတယ်။ဦးလေးဦးထိုးလူကိုအားတော့အားတာမိတာပေါ့။ဘာဖြစ်လို့လဲဆိုတော့ဦးလေးဦးထိုးလူကပြီးပြီအယုံကြည်မရှိဘူးလေ။နောက်ပြီးစောစောပိုင်းကသူကိုယ်တိုင်ခမဲနေချိန်တော့ပြေးပြီးပြီမဟုတ်လား။ဒါဆိုအတော်တို့ကအဘဦးထုံးလို့စီရောနောက်ထပ်သွားပြီးတော့ခမဲတောင်းတာပေါ့။တောင်းပြတာပေါ့။တားလေးကတက်မတက်ငိုနေတာကိုမကြည့်ရလို့အာနာနာနဲ့ပဲဦးလေးဦးထုံးလို့စီကိုသွားတယ်။အမျက်နှိုးဆုံးပစ္စည်းတစ်ခုပေးဖို့ဆရာတွေကမှားလိုက်တဲ့အကြောင်းပြောပြရတယ်။ဒီတော့မှဦးလေးဦးထုံးလူကသူ့သားအမျက်နှိုးဆုံးပစ္စည်းကိုစဉ်းစားပြီးအမတီးကတိတ်ထားတဲ့ဒီတမြောင်လေးကိုခမဲဖြစ်ပေးလိုက်တာအံ့ဩစရာဘလောက်ကောင်းတယ်လဲဆိုရင်အဲ့ဒီတမြောင်လေးရှာပြီးရှက်ပိုင်းအတွင်းမှာဝင်တာလုံးဝမငိုတော့ဘူးအမေတို့ကလုံးဝယုံကြည်သွားတာပေါ့ကွယ်ကို့တာလုံးဝအငိုတိတ်သွားတာကိုအဲ့ဒီလိုပဲအယုံကြည်မရှိတဲ့ဦးလေးဦးထိုးလူလေးယုံကြည်သွားတယ်ဒါကြောင့်တားကင်ကြီးကဆိုရင်သူ့အိမ်ကိုမကြခဏခုတ်ခုတ်ထားတယ်နောက်ပိုင်းတားတို့အရွှေကြီးရလာတော့မှမိမိပြပြဖြစ်သွားတာတားရဲ့ခက်ဆိတ်ဆိတ်ဖြစ်သွားတာဇော်ထွန်းတယောက်ဓမြောင်လေးကိုကောက်ကင်လို့အတွေးနေချင့်နေပါတယ်သူ့ရဲ့စိတ်တွေကအတိတ်ဘဝကိုတော့အတင်းဝင်ကြည့်နေပေမဲ့ဘာမှလည်းမေမေရရပုံမလာခဲ့ပါဘူးအဘဦးထွန်းလို့စီကိုတော့တစ်ခေါက်လောက်တောင်းမှပဲအမေရဲ့တစ်ခေါက်
ข้ามาก็ตัวบาตายเองไม่จะมีเรื่องจะกล้าพูดท้าบาร์เองตาคุณเลยแต่ย้อนสิจีชาบาร์เองกูตาที่ไปไปมาตัวพี่ไปข้าเซ็งเซ็งพี่นี่นะเก็บผู้จันลากว่าเจ้าหน้าที่ก็งารุเลยตัวจีอ่ะสอดทองเดียวเจ้าหน้าที่ก็ตราสีกูงี้มีเอาจีเนี่ยมีบาร์เองนี่มองเลยจ้าหนี้เดเจ้ามองก็ตราลี่เอ็มยังไงก็ปจีก็จะเชื่อลูกลาบานี่บาร์เองที่นี่อ่ะกูยาวได้จะส่งเดียวกูมีเอาเลี้ยมีบีโร จะส่งเดียวสุราเทมาเขียนผิวสบีข้อมือดูเดียวกูมีเอาหนี้เจ้ามาหนี้มือหนี้เจ้าก็จะทำลีบออกมาพี่พี่จีนเช่าลามให้ลูกมีเอาเลี้ยมีเมย์ที่นี่มาเวลูดอันลูลากาลุงโง่เนี่ยนี่เปียมาเลยชีส่งเชลูเฮจีนี่ยากาสอดทุ่ยเสียดีกาลูลูชาชาพี่ลาบีอันนี้มันนี่ไหนโน้เวเข้าดูเข้าเปลี่ยนแล้วเช่าเนี่ยมีบ้างเลยที่ลูเช่าเนี่ยจะทำลีกาจะทำลีสิกูเลย ไม่จำไม่จำสองเอ็ดจี้อะไรก็อโมบะที่เจ้ามารอชีลันนี่ก็ยังใส่ตัวบีสอดทุ่ยมาเชิงคงเดินปูมีนลากีบารีที่ท้าบอมาเลี้ยงเช่าลารีมีดมีดเดียวเอ็ปงยี่กูข้าวาวาลีตุยอาบีโรมีดมีก็ตุยเอ็นี่อาเปกูนี่ลารอสอดทุ่งอาเลี้ยงเชิงกูตัวบีโรจีบารีข้าวมาปวาร์ซาลีโอโลมีนากูการทับีที่ท้าเที่ยวเช่าโดสอดทุ่งอาเลี้ยงเดินโล ลูลูจูมีเอต้าพี่ตัววายไม่เข็มผิวก็ตัวเอ็งเล็กกว่าเปลี่ยนเมียวไปเลยโดโซทงเชียงคงเดนวิกาจะเจ๋งจริงเนี่ยมีตัวเมียมาเลยไม่เข็มผิวเอ็งเล็กกว่าโซทงพังกันเลยบ่เลยแล้วชาวนาคูที่ดูอย่างนี้อาการนี่จะเสียจะกูลงมาอับบูซีจังอ่ะเปลี่ยนเนื้อตัววายโซทงอ่ะรอไม่เข็มผิวเลยยังน่ากูจีเลยบ่เลยซาบวาเลี้ยงยังน่ากูมีเงินไม่ยากดีไปอายุสู้ๆจีเดนยังน่าละ แม่นาบอกมาแต่ยาแต่ยาด้วยมาอยู่ด้วยมียาชินีด้าละแม่เข็มผิวสุรีจะมาเดินไปอยู่ไปรู้ที่อะไรจะท้าบอกว่านี่เป็นอะไรแล้วมีโรคโควิดเนี่ยสนาเลยชินีมาที่รู้มียาวเอรันเอเฮเฮลูแล้วอย่างนี้แม่เข็มผิวสุรีเนี่ยไม่รีก้าลูลูทัดว่าเกิดอะไรท้าสุรีภาษาการลูกคะแนนทัดว่าลูดาจะมาเดินไปขอบจิตาเชื่อกูไรติดติดจะทำติดหูโนแม่นายพี่ยัย มาเขียนผิวเปียวตัวเลยจะโน้ยยินเองมาเลยแต่ยังจะนิ่งนิ่งตัวเลยแต่พี่แม่เลยที่ดีจะเจ้าเชื่อเชื่อเล่นเล่นน้องเขาเปล่าเลยเชื่อกันแม่ใจเปียวพี่แม่จะมาอยู่เนี่ยมาแค่ไหนส่วนอาไม่ใช่เราเอามาไว้กูสอดทุยที่เราแต่ยศจริงลูกเชื่อจริงลูกเนี่ยจะเมาแต่ที่เหลือจริงสุวีเปียวยินเองวันนี้จีเวดันนี่ป้าลาบีมาเขียนผิวอันนี้มาชีเร่แต่เมื่อกูทันชาลบีงูใช่หนี้จังตุยอาไว้ เนี่ยนาโก้มาจุยอาไปไหมขณะโก้ไล่หนีผมก็ใช่หนี้จังตีดาบีสอดทงอารอไม่เขียนผิวเย่เป็นมาเช่นไรลูกปะคงโก้อาตาพัดทาร์เลยมีบารีกูสอดทงยาไม่มีมลาสวีเช่นจะมีอะไรจังเปียวเปียวไม่ได้เลยปูที่รองอ่ะเช่นกูยีเพิ่มมาลารีจะมาสิเราก็มาอยู่กันเลยก็เช่นไม่มีสิอะไรปอชีจะนอนมันยังไงก็เอาไว้ยี่กูไม่ยอมไปไหมจะนอนในโรงนากาโร่จะนอนเวชินีบารีผิวเย่ จะนอนในโรงนากาสกับผิวได้ไปเล่าดังก้าวเลี้ยบยาเช่นสการีใจอะไรนี่เดินทางมานานหรืออาชีพจะต้องมาวิเศษข้างใครมีเมียที่เกเรแต่ย้อนสิ่งนี้ก็เพื่อตามลูกมียาวาวูผิวเย่โซทงอ่ะเขียนผิวกูลงนี่กูเดินเห็นเจเจพับบี้เรนเอาและลีวิโก้สักคนเอกันโลและพมูกูนั่งเชื่อไรบ่เลยกูโซทงอ่ะลีหัวเชียงอ่ะใจเม่พามีอะไรผิวเย่ กูสอดทัวร์ลิวโอ้ด้วยแล้วพ่อโม่แน่ไหมแล้วมาเอาไก่เสวยไหมปะเขาถูกไหมโจ้ก็ใช่ไหมทารีอะกูสอดทัวร์จะมาเหรอตัวเล็กป้ามาไม่มีเวรเนี่ยเกออาลูไม่มีดวงยันหน้าบัวปะวาลีผิวเลยสมาผิวเออกูว่ากูอาลูรู้ตีลาราไว้ก้าวหนึ่งยันหน้าบัวปะวาซากูรู้เพียงไม่เพียบุใส่เทียอาลูรู้ตีลาราชินีอาลูรู้ตีลาราก้าวส่งผิวเอ มาเขียนผิวก็เขาโง่ขาโลจะเป็นเลดาบีสอดทงสิทธิมาโลเขียนผิวเย่ไม่น่าเลี้ยงกูด้วยเจนี่เก็บไว้ตัวก็ส่งยืนโลดาเสียกูสมัตุเย่เก็บไว้เสียกูเรียมาโลมาเขียนผิวเย่เขาง่าปวาร์ซาเลี้ยงกูผิวโลตัวเย่ไม่น่าเลี้ยงกูเลยจีเจนี่ไม่ไว้เสียกูเรียมาปนี่เรียมไม่น่าเลี้ยงกูมีมีผิวเนี่ยบีโรตัวโลเจน่าก็มาเขียนผิวเย่ปากเกดีไม่น่าสอดทงเดียว สิ่งที่จะมีไปมาเขียนผิวจะเป็นกูเล่นนี่เองนอกจากนี้ปวารีกู
水票来源高么啦？没看票，看么老难哦。谁做大钱骗马来送米吧嘞？票的宝么就无所谓，不图个不花少票马来票耶。谁查吧喏？这种马呗，没看票的要谁查大笔哟？这批批呢，少充不够累了吧嘞？少充阿嘞，看票也两毛那不够，该米也打票大笔哟。不花干你的事，看票免拿个蔬菜几米吧嘞？看票干了，年纪年纪呢？新工农历明年比，明年棉纱都要过的要十几年个，手中的要什么天来买？看票个不长米吧？看票看那过里个，手中因为那个年大纱要洗了拉黑吧的，手中也不长的来着拍个，搞嘛其他的不花啥个票来比，看那加马路不花啥里个比多吧的，不长呀个路路近，偏偏近过来的看嘛。十个人不玩啥个，水票米也打皮多比多，没看票这样，人多吧嘞。郭少忠，是是。这这弄些人啊，三老人没听见了吧？呀，这弄票也没哪里个，年年都见了了吧？谁没说话嘞？拿票。没看票个，多大人呢？十几那边，阿口妈呗，没哪个，没问呀吧嘞。阿大没票没，几楼高没，这边十几家了，真马蹄欧尼吧嘞。你可别找你个那忙碌，你老伢嘞是累你吧嘞？都也别那个今年些嘞，乱排路没下来哦，偏那边，你有盘山那那下路，没看票着了，都瞄了吧？第六别那半山瞄了个，这些等你对不对没？北京陪你呀嘛，心里专门给的苏拉下路，身上路没下来哦嘛？不话啥个睡觉来打仗，没看票个多大偏那边？手中的药，所以多了一点，阿妈嘛。阿姨一边来的口罩，都给这条龙交开多嘛嘞，所以路泥巴嘞。这侬这侬困了吧，皮爷喏。手中的药，先来阿你找买那边，看皮爷来了一个，手中盖米巴嘞。看皮哥来送我撇开那包茶杯，这排骨来多巴嘞。阿在手面那帮我接近阿片，把老弟多大的骗你的将来准备吧嘞。皮娃这个特别厉害，真好拽，看啥你丫的喽？真的娃嘞，没看皮呢，这奖励最近你的，现在嘛阿皮白表，最近弄喽，你那不个不娃啥那个皮米家吧皮爷，真的阿苦的谁做你弄啦？所谓所谓，现在嘛拉不听的，阿苦路谁做的？真的现在嘛搞目标，哎着，皮么对最近的好人偏哪里个？真的不话里呢，偏欧比巴没偏。手中的药，一天嘛给他的不话啥里呢？没看票也没拿过，碰过了背来着。没看票的药，多大屁呀干的？时间路拉偏巴的。不话啥个没拿过，偏欧比巴的，谁说比亚米了？手中阿罗看票没拿过，几米着？多苦嘛？没多那毛票耶，够白嘛没多那毛。再跟查比维亚马过了。我们看上那木票耶，可不一多。没看票个，多路票一枚，西单八那边，你要打第二面那第二几页呢？西单那个波拉黑吧的，可可看看西单里那都第二个第二，旁边也打了撇多片嘛的。呀，没没票了咯，等下弄西单里家里人来的，一个那没一面天嘛，票价里对你比了。一个，那一面天嘛，都一面那里面下的。不是嘛罗，俺都这样拿手表多干那瓜，那我随便抓罗，表姐金牛姐人呢，谁来呀那瓜？他那天呢，阿爸屋中里这个大姐那些包拉的不好了，一瓜，胡同阿叫你弟弟那些包拉人呢，没我苦了那位，哎，那瓜，好嘛阿爸屋中路太你这瓜多位，昨天呢浦山路嘞，一毛股跌断来的卡嘛罗，屋中路个表姐算的金牛娃嘞。手中路那样，乌通路也起码太难比。乌通路个，心里不看我，谁都不来吧嘞。哎，没路嘞，没拉拉加比个，给，好哩嘛，心里呢听下去，倒来用个。好的，阿爸爷，阿苦的路手中啊，没家没家，一面对没你的啊。哎，那叫，都俺个可没必要的，叫我偏没有对劲你的，对嘛？阿爸必要的，可没必要的，真妙里边。手中嘞，这天个真妙里个。家来的，看嘛咯，
Utong Luga, to be tari temyango, Shuji yene, Simakong, Pitwabari. Hori temyang liga, Nata so toye, Salema, Adiga, Pawini da, quit. Pyoya ome, Nata ye, Nemegali, so tome. Mingo, come baby, then, now by. Mimi barigale, Mingo, so to, so then, Nemebe, bigera. Neme tinga, to do Pitwari qua. Selangaro, Tibidom, Tuzama Bugue, Kimbu, so then Mingle, Bodidao, Sotonga, Winguni, Turunio, Kimin, Doyari. Now do Chiduri, Pi, Shiwane, now you are Sura, a sense that they did a mohuli, Turu Mibariga, the Bomadudulo, Marugale, Tapi Dugo, Piomialuda, Ginida, Sotone, Majamaja, Chinrida, Marule, Shimidili, Makimpudo, Monomama, Kuniaoshi, Tema. Dudiao te mingli bara. A gori mauniga chayao. So tone kimbuye the ringo jaro. Duduriga amyen togem a bibuli. A gori mauni a lunga sonji nijari. Dawi me kimbuye the ngajin nyunyo winyo. A setwe jajari. Sonji nide jari gabe. Nyamema tu kandigani. Ogo pose miro. Kuya laibike ha gwe. Abhaga sebulo. Lai mebi me. A setwe miyabuli. Lao Jaro, a chini, Ido Abilo, Tiare. Kim Juro Pagale, Mida Pada Bibi, La Ayen, Bida Melo, the Henluinelli. Dido Apagabe, so don't think a genuigani to sing. Ingo Pianabo, Mayara Bo. So don't know Amy and Lame Jago, Makim Ju ye a gori, Moniga, Didori. Irajao, Duru Pianame, Lenga, Saumido. Makim Jugo, a din Amy and Corelli. Makim Jugale, Malaypu. So tongale, winga guine, a myane neo pijarabo. Toye jayine, came you a go dioga, so tongo dahane pidure. Eda came you ga, winga gue lido, came you go tea bido, puijin me so norele. Turunama, so no, so tongo, po bido mejarabo. Erima, a myane dio kencha yine, so tongle so norele. A pale, the renja lalu, tole de chema. So tonga, do ye nema, lehenibi. To let him a cool mega in hare, demyong legule. Tiji pong, so dara, do yare. A cool so no, makin pu ye, a gori moniga. Tong negaro, tola bigua. At that dule, shala bibogua. Arinama, uton luga, piru rega, pisi tikugo, shabi bi. So tono nago, pian hangevari. Let him aro, tebon litabon, balabi. Mingle ne, shau jali, drebido, shaitare, boma. So tony out, tabongo jilo, jadini tadwagewari. Nyazemapye, ema tego, winare, mingli garo, tabong nema, yinduilo, niawawi. Hega, lomishene, papi dora legua. Ema tema, duo dribure. He? Aba utono bure tema, token buet the ngeje, donyo no winsura jalade. Dua, token buro chiselango, asasong diabono. Egoe. Nyunyu winga, Kim Yue, Tenge Jinli. Aku, don Nyunyu winga, she did a bo. She da bo gwe. Aku so yin, ataga. Lide laudon, she do me gwe. And now yama nide. Who does so geno, tosigo, dole bome. O bido ba, did ever only geno, shudomino. Eva gwe, Eva, Eva. Takero, deep the atria. Naku right, don't do we. I am alone in it, near Drigara. Pema mipjang namele quay. So tone makim piru. Kuya like baby to la lautaro. Makim piu ya mibariga. Lek him made the poor puri. So to a pee. Uto luga the sit. Gago said to every. So to no bianco bibu puri. A mano, the roni yaku. Not a muri she get the bigo yama. Do a bobby bong kain tara. Uli uto luga. Make lay mibariga at a like him is ro. Gali shong dora po. Taza ngakurai laikora. The bigo yuagani, a she yuago. Yabe ma lane pia maulazari. Erago make him ye a gori mauniga tibi. Town the dam gugi, Garusha tena ga piasaudi. Leo tamine tobi dalaito. Garuga shabi yara po. The road the mug, make him pugo. Lemoga a dee sweet tabi called abu loti. Tabi meso to a lemma camu. Tuma a de balare tamyang liu kaimi. Lemoga loagane kumtari. Make him you bab the hand dari. Do a gori mounine. So too,
ထိုးကြကြိတ်ကြဖြစ်ကုန်တယ်။မက်ခင်ဖြူရဲ့မောင်အငယ်ဆုံးကစောထိုးကိုဓာတ်နဲ့ထိုးတယ်။မက်ခင်ဖြူကသူ့ချစ်သူစောထိုးကိုဓာတ်နဲ့ထိုးမိမှဆိုလို့ရှေ့ကနေဝင်တားလိုက်တာ။မက်ခင်ဖြူကိုထိပြီးပွဲချင်းပြီးဆုံးသွားတယ်ကွယ်။အဲဒီတော့စောထိုးကိုမဲပြီးထိုးကြကြိတ်ကြရင်စောထိုးလေးမက်ခင်ဖြူအပေါ်လဲကြတိတ်ဆုံးသွားတယ်။အဖြစ်အပျက်ကတော့အဲ့ဒါပါပဲ။ဒါပေမဲ့ဒါရီအလုံးကာကကိုယ်တိုင်မြင်တွေ့ခဲ့ရတာဆိုတော့ဒီအဖြစ်ဆိုးကြီးကိုမေ့ပြလို့မရပါဘူးကွယ်ဒွန်းညွန်ညွန်ဝင်းတယောက်ပျော်ရင်ဆိုရင်နဲ့မျက်ရည်တွေကတသွင်သွင်စီးကြလာပြီးမျက်ရည်တွေကိုပေါ်ဝါနေတော့ရင်နဲ့ရှိုက်လို့ရှိုက်လို့ငုံနေမိပါတယ်ပြီးတော့လက်ထဲကဓက်ပုံလေးကိုဇော်ထွန်းကိုယ်တိုင်အတိတ်ကဖြစ်ရတွေကိုဖြစ်ဖြစ်စုံစုံသိရတဲ့အခါမှာတော့ရှင်နေမှလည်းလှုပ်လို့ရှားရှားဖြစ်သွားပါတယ်ဖိုးဆန်ကစောတွင်းကိုလက်ညိုထုတ်ပြရင်းနဲ့မိတ်ဆက်ပေးပါလေ။ဒါအရှိရွာကဒေါသန်းမီရဲ့သားပါ။ငငယ်တုန်းကသူတအားအော်ပြီးတော့ငိုးနေတာ။အဲ့ဒါဆရာတွေနဲ့မေးပြီးတော့ခမဲလိုတယ်ဆိုပြီးတော့အဘဦးထုံးလူစီကခမဲတောင်းခိုင်းပါလေ။ဒီချိန်နဲ့မရလို့သုံးချိန်သွားပြီးတော့တောင်းခဲ့တာပါ။နောက်ဆုံးတော့ဟော်ဒီဓမြောင်လေးပေးလိုက်မှပဲအငိုတိတ်သွားပါလေ။သိပါရဲ့ကွယ်။ဒီတရင်ကြလို့သူငငယ်တုန်းကတတိတရားနဲ့တစ်ခေါက်သွားကြီးဖြစ်သေးတယ်။ကလေးဘဝတော့ကနေကောင်းကိုတီလာပါလားနဲ့မေးပြသေးတယ်။ဒါနဲ့အခုကောဘာရီမှတ်ပြီလဲ။ကျွန်တော်ကတော့ဘာမှမသိပါဘူးဗျာ။ဒါပေမဲ့အိမ်မက်ထဲမှာတော့မခင်မျိုးဆိုတဲ့မိန်းကလေးကသူ့ကိုမှမမိဘူးလားလို့မေးပါတယ်။ဒီတမြောင်လေးရဲ့အကြောင်းပိုးထီးတဲ့အကြောင်းလေးကိုပြောပါတယ်။ဒါပေမဲ့ကျွန်တော်ဘာမှအစဖော်လို့မရခဲ့ပါဘူး။မခင်မျိုးဆိုတဲ့နာမည်ကိုတော့အမှတ်တမဲ့အိမ်မက်ထဲမှာအော်ရင်းနဲ့ကျွန်တော်တီသွားတာပါ။ကျွန်တော်ကမသိဘူးလို့ပြောတော့အိမ်မက်ထင်းမှသူကဝန်နေကြည်ခွေးနေတယ်လေမသိဘူးပြောမှတော့ခင်ဖြူကြည်ခွေးပြီပေါ့ကွယ်ဇော်ထုံးအတွက်သူအသက်ပေးကာကွယ်သွားတယ်မဟုတ်လားအိမ်မက်ထင်းမှပဲအထုံးညို့ရဲ့ကျွန်တော်ဘယ်လိုပြောရမလဲဒါတော့သူကမျက်နှာကိုပဝါစားနဲ့အုပ်ပြီးတော့ဘေလီလုံနေသေးတာကျွန်တော်သိကျင်ဆုံးနဲ့ပဝါစားလေးကိုဖြုတ်လိုက်လို့သူ့မျက်နှာကိုမြင်ခွင့်ရတာအဘဦးထွန်းလွန်စီကဓက်ပုံလေးရတော့မှပဲဟိုအိမ်မက်ထဲကမခင်ဖြူဆိုတာကျွန်တော်တည်သွားတာပါစောထိုးနဲ့ခင်ဖြူဇလန်းကလွန်ခဲ့တဲ့အနှစ်20လောက်ကစက်သိန်းခဲ့ပြီးထင်းခဲ့တာအခုထိဇလန်းကမဆုံးသေးဘူးကိုဟိုဘာလို့လဲအတော်ညိုမင်းထက်တော့နည်းနည်းငယ်လိမ့်မယ်ထင်နေငါတို့ရွာတောင်ဘက်မရဲရွာကငါနဲ့ညီအမဝဲခွဲတမီလေးမွေးတော့ခမဲလူတယ်ဆိုပြီးမခင်ပြူမိဘတွေအိမ်ကိုလာတောင်းနေငါပဲခေါ်သွားပြီးတောင်းပေးရတာပါခမဲပေးလိုက်မှပဲဒီကလေးမလေးကကျဉ်ကျဲမမဖြစ်လာတယ်ငါကလည်းစော်ထိုးနဲ့ခင်ပြူတို့နှစ်ယောက်ကိုတန်ရောစင်ကြည့်တော့ငငယ်ကမကြခဏသွားရင်ငါကိုတီလာဘာညာနဲ့ငငယ်ကအเจ้าနေမေးရတာအမောပဲအခုတော့အပြူကြီးဖားဖားဖြစ်နေပြီဟိုလူငယ်တဲ့လေးငါးနှစ်ကမခင်ပြူရဲ့အကိုရေဖြစ်တဲ့ကိုထိုးကြီးကိုတင်မြကိုတင်ခကိုကျော်တောင်းနဲ့မောင်နေဖြစ်တဲ့တင်းရောင်နဲ့ကိုတင်ထွန်းတို့ထောင်ကလွတ်လာတယ်သူတို့နှစ်မခင်ဖြူဝင်စားရေဆိုပြီးမရဲရွာကိုသွားကျင်နေပြောလို့ငါပဲလိုက်ပို့ရတယ်နောက်တော့ကူးချီတန်းချီနဲ့သူတို့ညီမအရင်လေးလိုချစ်နေကြတာအခုထိပဲဒါပေမဲ့ဇော်ထွန်းနဲ့မတူတာတခုရှိတယ်ဘာများမတူလို့လဲဗျမိမိမတွေကဇော်ထွန်းဆိုရဲ့နာမည်တူကိုမဲ့ခေါ်ခဲ့ပြီမေသူတို့ကတော့မခင်ဖြူဆိုတဲ့နာမည်ကိုထပ်မမေ့တော့ဘူး။ကြေကွဲရင်နစ်စရာကောင်းတဲ့စက်သိန်းမျိုးရှိခဲ့တဲ့အတွက်နာမည်မကောင်းဘူးတဲ့။အခုသူ့ကိုချောချောလို့ပဲခေါ်ကြတယ်။ချောချောလေလား။ဓက်ပုံတွေကနေရောတူရလားဒုံညူရဲ့။ဒုံညူညိုဝင်းကဓက်ပုံကိုကောက်ယူကြည့်ပြီးစိတ်ကူးနဲ့ပုံပေါ်လို့ခေါင်းခါပြပါတယ်။မတူဘူးကွ။အခုချောချောကအသားဖြူပြီးချောတယ်။စပင်းကောင်းတာစပင်းရှည်တာတစ်ခုတူတယ်။စိတ်ထားကောင်းတာဖြူစင်တာတခုတူတယ်။ဟိုတလောကအလူတခုမှာပြင်စင်ဝတ်စားထားတာတွေ့ရတော့တကယ်မင်းသမီးလေးတယောက်လိုပဲ။ငါကလည်းခုချိန်ထိခင်ဖြူရဲ့ကိုးပွားလေးဆိုပြီးတယိုးစင်တွဲညှိနေရတာချစ်နေရတာဆိုတော့မကြခဏချွတ်ချိုးအိမ်သွားပြစ်တယ်။ချွတ်ချိုးကလည်းငါလေးရအလုပ်တွေများတဲ့အခါလာပြီးကုလုပ်တာတွေရှိတယ်။အစကလေးကချွတ်ချိုးအမိနဲ့ငါကညီမတဝန်းခွဲဆိုတော့ပေါ်ပြီးချစ်ချစ်ခင်ခင်ရှိတာပေါ့ကွယ်။နှစ်အိမ်တိုင်သဘောထားပြီးနေကြပါရဲ့။ကျွန်တော်ချိုးချိုးနဲ့တွေ့ရင်တည်းဒုံညို
चुनो इमेज ही मार टूट गए रे तूने पहलू को अचानक ले सुरा तीजे ने लामे लाभी नीरो अचानुरु एंगो ससो लामे प्योर आवे अरे नेसो ले जारे खाने ले चचो लाभी कुनी छप्पे बेटे रे ताजो अरे ने चुनो ससे लागे मेनो तूने टूट गए मार पी में भया सोचोंडी याव वाना लो ताबी सिगुरे मारो चोचो ये योद्धेंगो अम्योम्यो पंपो निमी वाई सिद्धे मारो इमेज़ ठेगा मखें बुये पंगा दा सुमोलो निहेरा वा चोचो गारो निजी भुलिगो सेवंदे सा चिने भी सोचोंगा चोचो म्यानालिगो भीगाने अकेके चिमी वारे अब ये कैसे लो चोमो लापाने भी टोन्योन्योवे चिमोने टाई मंगे इमें ठेगा मिखली ने लोहा टूने चिमियो रोले महोप्या माओ कैसे से टूने बीरो अताप्यूलो पूवीरो चेसिया काउनी वाले चोचो सुरे नमेने लोंगो लाइफ़ तू सोबीरो प्योया मावा सोटुंगारो अलूज सगा साया मेमती नासो मावे सगा डलों शियोंगे लो ठेजा लावारे मखें भी चमाने में मखें भी महोपागुशे चोचो बा हो गये बा चनो इमें ठेगा मखें भी गो स्वेलन मिरो बजेगा ने ठेडो आरा बा शे इमें का डिलाउटी स्वेलन ने सुरो इमें ठेमा चनो बेली रे पुण्य दलो यना मा पवाली उठा बिरो तुगो तु बदुले लो मिरो चनो मखीरे बु अभी यो मा चनो आ ओको इने मखें भी उसुरे ने में ठेडो आरा बा डिलो अम्ये मनी रावेला ओ मजाकना सुधलो बे ठावी में इमें ठेमा तू मीरा रे गो चनो टकुमा में पीछे जाबो टका ठमी नहीं लाय मीरो चिम्यासी ना का ठेयां ली प्यारे तू पोटी जोंगा चनो कुंजी के रे गो प्यो प्यारे ऐरा रे गो अबा उठोने सी गो तामे जीरो अपने बेटे का आलू टूनी रा अंहोजी आवे वो डाने मखे मियो चोचो ये चिम्यासी ना मागो ठेयां ली शीला चोचो का ठमी ऐरा भाभी डाले मुझे अब अमायो ले बा ताजो मखें भी प्योदलो पोही जोंगा टीरे म्यांले ने चचे का खोबीरो ऐसे दुई ठोबी के आबो अरे ठेयांले का टीबोआ ठी पाला रावे पिले में चमांग गंगे कली बोआ करेगा अटोन्यू का अचे चे प्यो प्या ठाबु बारे अटोन्यू ने टोकें प्यूरो अवसु लेरे माकाओ ये डों पोठी राए टीसलांगो अचे ऐ ढम्यांली प्यावाओ। चोचो का सोचों ने ठेका ढम्यांली को चीबीरो सेजानी बारे। निंगेगा चाबूरे सलानेगा सबूं पिसीले ठकुआ। ढम्यांली को तीचाजी ये ने सोचों को प्यामीरो पीले बारे। चोचो का यो इमरे बारे मम्मा भूला। मम्मा भूषे उस सोचों ने तो केम्पियो सलानो अचिंचिं चाटायारो। तकाटे ये उ तुम्ही मारे तभी मैं टेस्ट मूवी में जा रहा हूँ आओ सिया भावी में टेस्ट मूवी लोले गंगे का शिव जमायो कमें डाउना चिम्या सिमा अमायु कली शिरा नाउबी जमा भाई मा निमी अगवा कली तो खुशी है इनागु अटोन्यू का जो जारे सोचूं ठाने ठुलाई टामा मखें भिगा शिगा वेंगा लाइलु भाई को � अरे पाय अन्य को काले अकूटी शिनी दी रे सोचों दिया शेनी जेदी को प्योलो शेमा को ढसे जबाई लम्याले डो अन्य को ढचो को टुया भी टोकिंग प्योये अकूरी माउनी पिदे उठोंगी उठेम्या उठेंगा उजोताओ उठेया उठें ठोनो चायाने छोजा चीजाये ठेयारे याशी देलो प्योदन जाबू बारे टाइसे लाइटा टोकिंग प्यूये अकूरे माउनिया ठावा लुलारो चमाओ लाडूए तुरु ये नमाली तुरु चावते यारा सुबी वने शुजो मिया पिचे जाए चमाओ टोकिंग प्यूवे जारा लुशंजी ने जाए तुरु चायो लोगा कयू डसाइने जिशु साशो जाए एंगो अम्येरे वन चबी लुए तम्या अकूनीरे ओ पे टीसल लानुए पिगा प्यालो लुदा ती तभी मैं प्योर पहन जालू ना कुछ और ठूस रहे शिंगो तू जैसे पाला मिला अम्मे में शिंगो तेरी याला रा अम्मे में कुछ और ठूस याल गो पेपर वाशाऊ नीले पारी मैं तू जो नियाले पारी ती नियाले
aku ni tu, tu tiba mula. Sai tu dia wilara bosi. Cuma yang tadi saya mengenal, tuan tu kempu acang pioli. Cuma seni tu dia lewe. Cuma saya kah seni tu lupa dalam seni. Jono le air lupa apa? Tuan pioli jauh kempu aku tu je ni seni. Tenida tini pobiyo tu la ni dah. Kau aku bahaya memang tiada. Toda le pide. Pile cahni mira apa? Tapi me, kuzau tu yang miba ri ni, cuma yang miba ri, lama betul ni rasi ni. Aba utuh lu ye ta, kuzau tu wezara sobi, sotu nama me kuzara mahula, cuma miba ri aro, terkem piusuan nama gu, lama betul tak sejamu. Satai melalui apsimu, makuza sejamu, tahu cuma nama gu, cecah lu pikir awa. Miba sura aro, tadimi bama kongsa sejina, ame mabeli, miaga piolo. Sotong sura nama pegi meme, ati buaga pi sumiulo, pemi baruiga pi sejim lebia. Cikgu ini nasia pi suriku, petua pi sejim mali. Cino gurai le arilu babia. Cino gurai arilu selamuri macam ni dulu. Horiga cuchu gule, cino macam sejim ubia. Si? Cino ruga aku ma tuja meme, sini ma dah aku sini ni le. Pume le le me piobia si cuchu ye. Jono, cuchu ku cuci dia. Cuma lu aku masa tu yali, sih jauh lama solo mula. Adi cima donyonyo wendiau, puni jangga pihau labi, sotu ni cuchu lu niau, sekarang pihoni bungu cilu pihna wari. Pusinga donyonyo wend letega cuchu sulai bi. Hey, baru pihau bi bilai, hubung aga, asih ni song, acih song, atapi ya lu niau, aku yang pi jani bi lah. Oh, mpi bahu donyonyo. Aku mah tuju ni ku pemilu pioni apa? Ngagaru, ngah cik song tengah jenis ya, hubung wagalu, aluan sama tengsi ya bu. So tu ne caca tu, ngah kurai macam siapa yang sihir bini? Ke, raja, thamin saja me. Jono jono wenga, pemain lilin biolo, ensi ku tawbi, pusing ngale, naga leh tua kebal. So tu ne caca lu garo, dia ku dia, susu ni ne, cimi ya tawa. เมื่อเห็นว่าที่ว่าล้อแต่เชื่อใจแต่งาสุญญ์เนี่ยบีชาวเลมาที่ชาวมาเลยที่จีบีที่จีเลวีกาลาโลพงนีกาเลยที่ท้องท้องทารุวาชีจงกาเลกาเมงลาสาวแม่เนี่ยชิมาเชลัยบีเลโบกาเมงลาเลเป้ปิโรดลงโรอุทุนีอุติมยาอุดิงกาอุจโอตังโรนิกูริกาไวมิโรชาวาเลเอเดริกาเวนราบิโรเมงลาสาวสิเลเน่เชตังเล่แกมีวาเล เช่นเมื่ออุดมยานเนี่ยอุดมทุนุกาทิมิซายงก็เขาตัวเกี่ยวเลยทิมิซายงก็เนี่ยยงเล่าทวีโรมีอุดมีเรื่อยทิมิซายงเตยงมีอุดมีเรื่อยทิมิซายงเตยงมาทิมิจุนันยิ่งก็รออุดมยานเนี่ยอุดมทุนุกาดาวินยูจับีแล้วแต่มีประเดี๋ยวอารมณ์ก็รอตัวเดิมมีทุนยูยงเองอุดมลุนเนี่ยอุดมจิรุกาเอ็งเหงื่อเลยเมื่อเห็นยามาปิลูเดมิงลาเวโกเสียยานเนี่ยน่าอยู่นี่ยูยงป่าวเองเสนอจารี สิ่งก็ส่งพิเกวันเลยป่วยจริงอะไรเลยสบายหนุ่ยเนี่ยเช่นเนี่ยจะพอแล้วเลือกไปปีจ้าบีเลือกไปปีสี่รีการ์โอแม่เนี่ยมาตัวดอลลี่ปีตัวเกวันเลยหัวยังเห็นเนี่ยมีอาสาก้าอุจจาร์ทุนเนี่ยทักเห็นผิวรู้ยังเช่นแสดงว่าชาวเวียดนามลงอะไรติดหาจ้าบีโรอุจจาร์ทุนเนี่ยทักเห็นผิวรู้กูโรเช่นตัวเองเขาเนี่ยโรไม่อยู่ทาร์เรตุรีการ์เลยสิจ้าบีเลยคือเมื่อเราไปการ์โอ อุจจาร์ทุนเนี่ยทักเห็นผิวรู้กูโรเช่นตัวเองเขาเนี่ยโรไม่อยู่ทาร์เรตุรีการ์เลยสิจ้าบีเลยคือเมื่อเราไปการ์โอ้อุจจาร์ทุนเนี่ยทักเห็นผิวรู้ยังเช่นแสดงป่วยที่จะไปป่าวเองเนี่ยบีหัวดีพี่เซ่หัวดีพี่เซ่อารมณ์การ์โอเสวินเดซ่าพี่นี่จ้าบีเลยตัวด้าสอดทุนเนี่ยตัวเดมีช่วยช่วยรู้ยังเมื่อเราไปกูใช้ยาจ่ายตุรีการ์เสวินเดซ่าเลี้ยงยูทูปยูสุนีจ้าบีอะไรที่มาโรแสดงสิ่งที่กูเชื่อเนี่ยดูทุนยูยูวิ่งอะไร กูเรียนป่าวเองก็เลยล้วนแสดงว่าในป่าวมีอาสาเช่นนี้เข้าใจกันหรือเปล่าอะไรเข้าใจมั้งเรื่องนี้ฮอร์รี่มิงลาเป็นเนี่ยพี่ดีเลยบีสอดทุนเนี่ยช่วยช่วยรู้นิยมการอ่ะเอเดอร์เรื่องนี้ได้เลยเอเขียนยังเนี่ยอุจิทุนโอ้ยนี่กูจะตายกูนี่ลูกเอ็นนี่เลยปุ่นนี่กูตุยอาบีสอดทุนก็ช่วยช่วยกูเสียมีรู้พี่อะไรบ้างฮึผมมาจริงช่วยช่วยยังไม่รู้กูเรื่องการอ่ะแต่แกกูอากูยังเลยเอเดอร์เรื่องนี้ที่เอามาไม่รู้เอเขียนไปยังเลย Nampak lihat yang siro, aku caya juga cecair apa sih? Siapa lu deh lu yo, macam bulan mati, no? Nah,
ตั้งมากูเชื่อมารู้ชาวพากูเลยเชื่อมาบ่เช่นเชื่อเลยตัวกูรักก็มากระทำลบีมิงลาบุยกูยิ่งจำบาปีรับบ่หูอุโสทุนเนี่ยดอกเห็นอยู่ด้วยเชื่อเลยมาตัวว่าลูโซจีวีบ่เนาะกูโสทุนเนี่ยไม่ชอบชอบรู้สั่งเลยมารู้ตัวกูมิงลาบุยจำบาปีก็ไม่ที่วันนี้ตัวนี้กูชอบอย่างลงอ่ะเลี้ยงน้อยเลี้ยงก็ตัวชั่วแล้วพ่อปีเปียเอาเมลูกอยู่ดี แต่ตลอดนี้ท่านทราบตลอดกันหรือยังสิ่งเป็นท่าระแต่แกเจ้าสุชินวินอ่ะเจ้าสุจีลาบาบีเอกว่าโอเคบาบีอ่ะที่นี่มาปริเดรีน่าสิงเหียร์เรศแลนลีการ์โอสาเหตุมันมองสิ่งนี้ชิดาท่าเรปุ่ยชิดูสุเรศแลนลีเบ็ปชิบาร์เรศแลบิโอเลจโนรุยในเมสโรรีชนิการีอากุลมิโอเซวินซาบียาแลนลีโกอัมยาจีเทนเซปิโบชิดา